ပြေဆုံးကြပါစေကိုယ်စိတ်နှဖျားကျမ်းမာချမ်းသာကြပါစေကျမတို့ဒီနေ့ဘောဓိပက္ခိယသင်္ဃဟကိုဆက်ပါမယ်ဘောဓိပက္ခိယသင်္ဃဟရဲ့ဆိုရိုးမှာကျမတို့မနေ့တုန်းကပြီးသွားခဲ့တာဒီတတိပဋ္ဌာန်တမ္မပဋ္ဌာန်အိဋ္ဌိဘတ်အိန္ဒြေဘိုထိပြီးသွားပြီဖြစ်ပါတယ်ဒါဆိုရင်တတိပဋ္ဌာန်သည်ဘောဓိပက္ခိယတရား9ပါးဝေနံပါတ်1တမ္မပဋ္ဌာန်သည်နံပါတ်2အိဋ္ဌိဘတ်သည်နံပါတ်3အိန္ဒြေကနံပါတ်4ဘိုကနံပါတ်5ဆိုရင်အခုဘုဇင်သည်နံပါတ်6ဖြစ်ပါပြီဘောဓိပက္ခိယသင်္ဃဟမှာပါတဲ့တရား9ပါးတွေကနံပါတ်6ခုမြောက်သည်ဘုဇင်အဲ့ဒီကလည်းကျမစလုံးပေါင်းအတန်အတွက်နည်းနည်းပြောပြချင်ပါတယ်စလုံးပေါင်းကိုကြည့်ရင်တဝေထိုးဘာလက်ချရေးချပြီးရင်သူ့ရဲ့အနောက်မှာဇာခွဲနဲ့ဘာနဲ့ဆင်ထားတာလဲဆိုရင်ဇာမြင်ဆွဲနဲ့ဆင်ထားပြီးတော့ဒီလိုပုံစံဖြစ်ပါတယ်အဲ့တော့ဒါကိုကျမတို့ကအတန်အနေနဲ့တစ်လုံးကြီးနှလုံးစင်ကိုကြည့်တဲ့အခါမှာနှလုံးစင်သည်ဇာခွဲနဲ့ဇာမြင်ဆွဲဆင်ထားတာဖြစ်တဲ့အတွက်နှလုံးစင်တွေ့ရင်အပေါ်တစ်လုံးအသက်တင်ရမှာဖြစ်တဲ့အတွက်အပေါ်တစ်လုံးသည်ဇာခွဲနဲ့သွားမှာဆိုတော့စာကိုဖြည့်ရေးလိုက်ရင်တဝေထိုးဘာလက်ချရေးချဇတ်တဇာခွဲတတခုဇာမြင်ဆွဲရေးငတ်တာနော်ဇာမြင်ဆွဲရပ်ပင်ဇာမြင်ဆွဲရေးငတ်တာဆိုတော့ဇင်ဒါပြဿနာမရှိဘူးအခုကျမတို့ကဒီဟာကိုကျမတို့ကဖတ်တဲ့အခါဇာမြင်ဆွဲရေးငတ်တာဇင်ဒါပြီးသွားပြီဒါဆိုအခုကျမတို့ကဒီစလုံးကိုဖတ်တဲ့အခါမှာသူသည်တဝေထိုးရှိတယ်ရေးချရှိတယ်အသက်တစ်ခုရှိတယ်ဒါဆိုရင်ကျမတို့ကတဝေထိုးနဲ့ရေးချနဲ့အသက်တစ်ခုနဲ့မြည်ရင်တဝေထိုးနဲ့ရေးချသည်ဝါဆွဲတံပြောင်းသွားတယ်အဲကြောင့်တဝေရေးချတက်မြင်ကဖတ်ချဝါဆွဲတံဆိုတဲ့အတွက်ကြောင့်တဝေထိုးနဲ့ရေးချသည်ဝါဆွဲတံပြောင်းသွားတဲ့အတွက်ဒီနေရာမှာတဝေထိုးရေးချကိုခဏဖယ်လိုက်ရင်ဘာလက်ချိုက်ဝါဆွဲဇာခွဲတက်ဆိုဘုဇာမြင်ဆွဲရေးငတ်တာဇင်ဆိုရင်ဖတ်ရင်ဘုဇင်လို့ဖတ်မှမှန်တယ်တချို့အဲ့ဒါမသိတဲ့အခါဘောဇင်လို့ဖတ်ကြတယ်နော်အဲ့တော့ဒီနေရာမှာဇာခွဲတက်ဒီတိုင်းသူတို့ဖတ်သွားကြတဲ့နေရာမှာအတတ်တန်ကြံသွားတဲ့အတွက်ကြောင့်တဝေထုတ်ဘာလက်ချိုက်ရေးချဘောဒီမှာဇာခွဲသက်ထဲမဖတ်ဖဲနဲ့ဇာမြင်ဆွဲရေးငတ်တာစင်ဆိုဘောစင်ဆိုပြီးတော့ဘောစင်တုတ်ရွတ်မယ်ဆိုပြီးတော့ဖြစ်နေတာနားလည်ပြီနော်ဒါကြောင့်ဘောစင်တုတ်လားဘုစင်တုတ်လားဆိုရင်ဘုစင်တုတ်ဒါကြောင့်ဒါလေးသိရမယ်အဲ့တော့ဘုဇင်လို့ကျမတို့မှန်တယ်ဒါကြောင့်ဘုဇင်ဆိုတဲ့စကားလုံးဒီနော်ဘုဇင်လို့ဖတ်မှာဒါကြောင့်ဖွတ်တဲ့အခါမှာဘုဇင်တရားဒီ9ပါးဘုဇင်တရား9ပါးကိုကျမတို့ကြည့်တဲ့အခါမှာဘုဇင်တရားဒီ9ပါးကြည့်တဲ့အခါမှာတန်းလေးကြည့်တဲ့အခါမှာသူဟာအစင်မကြတဲ့အတွက်ဆရာတော်ဘုရားအစင်လေးရေးထားတော့နံပါတ်1ကတတိဟုတ်ပါလားနံပါတ်1ကတတိနံပါတ်2ကိုကြည့်လိုက်ဟိုနောက်ဆုံးမှာဓမ္မဝိစယနံပါတ်3ကိုကြည့်လိုက်တော့ဝီရိယနံပါတ်4ကိုမောကြည့်လိုက်တော့ပီတိနံပါတ်5ကိုမောကြည့်လိုက်တဲ့အခါမှာနှစ်ကွက်ဖြစ်တဲ့အတွက်ကြောင့်ဒါကိုကြည့်ကာယပတ္တတိစိတ်တပတ္တတိမှာကျမတို့ကနှစ်ကွက်ကိုဆရာတော်ကတစ်ခုတရားဖြစ်ကြအောင်ဒါကိုကြည့်ရင်ပတ္တတိလို့ပဲဖတ်မယ်နံပါတ်6ကိုကြည့်လို့ရှိရင်တမာတိနံပါတ်9ကိုကြည့်ရင်ဥပိ္ပခာဒါနဲ့ကျမတို့ကဘုဇင်နဲ့တွဲရမှာဖြစ်တဲ့အတွက်ခုကျမတို့ကနံပါတ်1ကိုစကြည့်လိုက်တဲ့အခါနံပါတ်1သည်တတိဒါကြောင့်တတိနဲ့ဘုဇင်နဲ့တွဲလိုက်တဲ့အခါကျရင်တတိဘုဇင်လို့ဖတ်လို့မရအောင်သူ့မှာပေါင်းလေးဒါလေးထည့်ရမယ်ဒါလေးကိုဒါကြောင့်သင်ရတော့မယ်ဓမ္မမိတ်ဆွေများသူ့ကိုဖတ်တဲ့အခါမှာကျမတို့ကဘုဇင်တရား9ပါးဘုဇင်တရား9ပါးကိုကျမတို့ကြည့်တဲ့အခါအဲ့တော့ခုနှစ်ကိုရေးတဲ့အခါလဲနည်းနည်းလေးသင်အောင်မယ်ဓမ္မမိတ်ဆွေများကျမတို့တွေကအမှုမဲ့မှတ်မဲ့တွေဖြစ်နေတော့ခုမြန်မာလူမျိုးတွေမြန်မာစာတွေတန်ဖိုးထားရမယ်ကျမတို့ကခုနှစ်ကိုရေးတဲ့အခါကြာရင်အစံမထည့်ရအောင်ရာကောက်ကိုရေးရင်အစံပါရတယ်ဒါသတိထားတယ်တချို့ကရာကောက်နဲ့ခုနှစ်လဲမကွဲဘူးဒါကြောင့်အစံလေးမပါရင်ဒါခုနှစ်အစံပါရင်ရာကောက်
ဒါဆိုရင်ခုနှစ်သည်အစံမပါဘူးဆိုရင်ရှစ်ကြရင်အစံပါရတယ်ရှစ်နဲ့တူနေတာကြတာဂါငယ်နဲ့တူဂါငယ်ကြရင်အစံမပါဘူးတတိထားမယ်ဟုတ်ပြီနော်ဒါဆိုရင်မြန်မာစာမှာကြည့်ရင်ဒါကဂါငယ်အစံပါသွားလို့ရှိရင်ဒါဒီနံပါတ်8မြန်မာစာမှာကြရင်ရကောက်ဆိုရင်အစံပါတယ်ဟလာဓမ္မမိတ်ဆွေများခုနှစ်ဆိုရင်အစံမပါအောင်ဒါရေးထုံးဒါလေးတွေကစာဓမ္မမိတ်ဆွေများစနစ်ကြမယ်ကိုစာပေကိုကမျက်နှိုးမှဓမ္မမိတ်ဆွေများเนาะသူများကလည်းပါပြီရေးကျင်တယ်လို့ရေးသွားလို့မရအောင်ဒါကြောင့်ကျမတို့ကအလုပ်တစ်ခုကိုလုပ်လို့ရှိရင်အဲ့ဒီအလုပ်ပေါ်မှာလေးလေးစားစားလုပ်ရမယ်တန်ဖိုးထားပြီးလုပ်ရမယ်ကိုကမှမလေးစားတန်ဖိုးမထားရင်ဘယ်သူလေးထားမလဲဓမ္မမိတ်ဆွေများနောက်တစ်ခုဒါကိုထိန်းသွားပြီးတော့ကိုနဲ့ဆက်လာမဲ့ generation တွေကိုလည်းအဲ့လို lesson ကမ်းမှဒါကိုစနစ်တကျသင်မယ်ကျမတို့တုန်းကတော့ကျမတို့ကျောင်းကဆရာတွေကစနစ်တကျသင်ခဲ့တာเนาะကျမတို့ဆရာမတွေရဲ့ကျေးဇူးတရားပေါ့เนาะအဲ့တော့ကျမတို့ကျောင်းနေမှာဆိုရင်လည်းဆရာမတွေရဲ့ကျမတို့ကဆရာမိန်းကလေးကျောင်းမှာနေခဲ့ရတာဖြစ်တဲ့အတွက်ကြောင့်စိန်ဖလိုးမှာနေခဲ့တာဖြစ်တဲ့အတွက်ကြောင့်ဆရာမတွေကမြန်မာစာဆရာမတွေဆိုလဲစနစ်ကျသင်ခဲ့တယ်နောက်တစ်ခါ10တန်းတို့ဘာလို့ရောက်လာတဲ့အခါမှာပြင်ပကျူရှင်ယူတဲ့အခါလဲဂုံတူးဆရာကြီးဦးသိန်းနိုင်တို့နဲ့ကျမတို့ကတပည့်တွေဖြစ်တဲ့အတွက်နာဆရာကြီးတို့ကလည်းသိချသင်တယ်အဲ့ဒါကြောင့်မို့လို့ကျမတို့ကမြန်မာစာနဲ့ပတ်သက်လို့ရှိရင်တန်ဖိုးလဲထားတယ်အလေးတဲထားတယ်အခုဒီဟာတွေသင်လာတဲ့အခါကျရင်လဲစလုံးမောင်းကအစဒါစနစ်တကျလေးဓမ္မမိတ်ဆွေများရှိရမယ်အခုကခက်နေကြတာကကိုကျမတို့ခုတွေ့လာတဲ့အချိန်မှာမြန်မာလူမျိုးဖြစ်ပေမဲ့မြန်မာစာတွေမေ့နေကြတဲ့သူတွေတော်တော်များတယ်မြန်မာစာမေ့လို့တခြားဘာသာတက်လဲဆိုလဲဘာသာမှမတက်ဘူးကျမတို့ရဲ့ပညာရေးကတော်တော်လေးကျမတို့လည်းတူတူပဲဒီထက်ပါခဲ့တာပဲဆိုတော့ဟလာကျမတို့ပညာရေးကတော်တော်ကြီးကိုဘယ်လိုခေါ်နှိမ့်ကျသွားခဲ့တဲ့အနေအထားဖြစ်နေတယ်ဒါကြောင့်ကိုယ့်ဟာကိုယ်လည်းတန်ဖိုးထားရမယ်ကဏ္ဍနေပါလေရေးလဲဓမ္မမိတ်ဆွေတို့လွဲနေတာတွေများဆိုပါစို့ကဏ္ဍဆိုတာတတိယလုံးပြောမယ်အခုကဏ္ဍရေးတာတွေဆိုရင်လေဒါ line ရှိတယ်ဆိုရင်ကဏ္ဍရေးကျင်တယ်လို့ရေးလို့မရဘူးဓမ္မမိတ်ဆွေများတစ်ဆိုရင် line ပေါ်မှာရှိရတယ်နှစ်ဆိုရင်တဝက်ရှိရတယ်ခုကနှစ်ဆိုရင်အပေါ်တွေရေးထားတာတွေအများကြီးနှစ်ဆိုရင်တချို့ကဒီလိုရေးတယ်ဒါဆိုမှားတယ်ဓမ္မမိတ်ဆွေများရေးထုံးကအစတစ်ဆိုရင် line ပေါ်မှာနှစ်ဆိုရင်ဒီလိုတဝက်ရှိရတယ်သုံးဆိုရင်ဒီလိုဖြစ်ရမယ်လေးငါးဆိုရင်ဒီလိုဖြစ်ရမယ်6ဆိုတာ line ပေါ်မှာရှိရတယ်အဲ့တော့ကဏ္ဍတင်ချာကအစစနစ်လေးတွေရှိတာကိုစနစ်တကျကကိုကမရှိရင်ကိုနဲ့ဆက်တဲ့သားသမီးတွေလည်းဘယ်လိုလုပ်တတ်မလဲဓမ္မမိတ်ဆွေများခုနှစ်ကြရင်ကဏ္ဍအစံထည့်လို့မရတဲ့အတွက်ခုနှစ်ကြရင်ဒီလိုပုံစံဖြစ်ရမယ်ရှစ်ဆိုရင်အစံပါမယ်ကိုးဆိုရင်ဒါမြင်အောင်ပြောပြတာကိုးဆိုတဲ့အခါကျရင်ကိုးဒီဒီလိုဖြစ်ရမယ်ဟုတ်ပါလားကျန်တာတော့လွယ်ပါတယ်30ကတော့ဓမ္မမိတ်ဆွေများ1နဲ့3ညဆိုတော့ဒါ1 sorry ဒါကျမတို့လက်ရေးလှဆိုပြီးတော့စာရေးပုံကအစနစ်ကြခဲ့ရတာခုကျတော့ရေးကျင်တယ်လို့တွေရေးပြီးတော့လက်ရေးတွေကလည်းဟလာဓမ္မမိတ်ဆွေများလှလှပပမရှိကျမတို့တော့လက်ရေးကအစလှအောင်သင်ခဲ့ရဝါလုံးလေးကအစဝိုင်းအောင်ကာကြီးခါကွေးအစအဲ့လိုစနစ်ကြအောင်သင်ခဲ့တဲ့အတွက်ကြောင့်ကျမတို့လက်ရေးတွေစနစ်ကြတယ်ဆိုတာဒါပဲနော်ဓမ္မမိတ်ဆွေများဒါကြောင့်1 2 3 4 5 6 9 10 90အစရေးပုံတွေနောက်တစ်ခါမြန်မာစာကြရင်လေကာကြီးခါခွေးကငယ်ကာကြီးငါရေးတာအစ ABCD ရေးတာအစဟုတ်တယ်လား capital letter နဲ့ရေးတဲ့ ABCD ရှိမယ်ကျမတို့လာ small letter နဲ့ရေးတာရှိမယ်နောက်တစ်ခါကျမတို့အလှစလုံးရေးတာတွေရှိမယ်ဒါတွေကစနစ်တွေရွေးအကုန်လုံးဆိုတဲ့ကြောင့်ပညာရက်တစ်ခုမှာသူရေးထားတဲ့စာအုပ်ကြည့်ခြင်းအပြင်သူဒီစနစ်ကြလားမကြလားဆိုတာဓမ္မမိတ်ဆွေတို့ဒါသိနေရမယ်เนาะခုဒါလဲဒါကြောင့်ဇာမြင်ဆွဲရေးတာနဲ့စာလုံးရက်ပင်ရေးတာနဲ့မတူဘူးเนาะဓမ္မမိတ်ဆွေများဒါလေးတွေကစာသတိထားမယ်ကဲတော်ပြီအဲ့တော့ဘုဇင်လို့ပြောတဲ့အခါမှာဘုဇင်တရား9ပါးကိုရေးတဲ့အခါမှာနံပါတ်1အဲ့တော့တစ်လို့ရေးရင်လေဓမ္မမိတ်ဆွေများတစ်အသေးတစ်အကြီးကျမတို့ကအမြဲပြောလို့ရှိတယ်တစ်အကြီးရေးလို့ပြောရင်ကျမတို့ကတီးပြီးသားလို့ထင်လိုက်တယ်မှတ်စု lecture လိုက်ခိုင်းတစ်အကြီးရေးဆိုတို့ကတစ်အသေးရေးဆိုဒီလိုရေးတာမျိုးမဟုတ်ဘူးเนาะအဲ့ဒါလေးကလည်းစနစ်တကျရှိရမယ်တစ်အကြီးဆိုရင်ကျမတို့ကဒါမျိုးဆိုတစ်အကြီးတစ်အသေးရေးပါဆိုရင်ဒါတစ်အသေးဟုတ်ရဲ့လားအဲ့ဒီလိုသင်္ကေတတွေရှိတယ်ဒါကြောင့်ပုံမှန်ခံပြီးရေးထားရင်အဲ့ဒါအကြီးရေးတာဒါဆိုရင်အသေးရေးတာ
နော်အဲ့ဒါမျိုးလေးတွေကစနစ်တည်းတတိအကြီးကြီးကျမအမြဲစားတင်ကျမတို့ကအဲ့လိုမျိုးလှမ်းပြောလိုက်ရင်ဓမ္မမိတ်ဆွေများခေါင်းစဉ်တက်တာသူ့ရဲ့သူစနစ်တွေရှိရမယ်နော်အခုအဲ့ဒါကြောင့်ဘုဇင်9ပါးခုရေးတဲ့အခါမှာကြာရင်ကျမပုံစံကြအောင်ပြောရင်ဒါနံပါတ်1နံပါတ်2နံပါတ်3နံပါတ်4နံပါတ်5ရေးသွားတာကဏ္ဍအစနံပါတ်6နံပါတ်9မြန်မာဖြစ်ပြီးတော့မြန်မာစာလက်ရည်တက်ရက်နေရမယ်လှပနေရမယ်ဒါကိုတန်မိုးမထရင်လကားပဲကိုကမြန်မာစာလက်ရည်လည်းမလှအင်္ဂလိပ်စာလက်ရည်လည်းမလှကျမတို့လက်ရည်တွေကပဲပင်ပေါက်လိုပဲကြောင်ချစ်တယ်လို့ပဲဆိုရီးနေတယ်အဲ့ဒါပြင်ယူရတာနော်အဲ့ဒါကြောင့်ကြီးမှပြင်တဲ့အခါကျတော့ခက်တာပေါ့ဓမ္မမိတ်ဆွေများငငယ်လေးတွေကသွားရမယ်ဒါကြောင့်ကိုသားသမီးတွေကိုတူတွေတူမတွေစသည်ဖြင့် generation အသစ်တွေကိုလည်းဓမ္မမိတ်ဆွေတို့ကူညီရမယ်ကျမတို့တော့ဆိုရင်လေးချောင်းမြင်းစာအုပ်ကရှားပါတယ်နော်ကြောက်တဲ့မုံနဲ့ကြောက်တဲ့နဲ့သွားကြရတာနောက်ပိုင်းကျတဲ့အခါလေးချောင်းမြင်းစာအုပ်ကလေးတွေရှက်ရှက်ပပရလာတယ်အဲ့ဒီလေးချောင်းမြင်းလေးတွေနဲ့လေးကျင်ရတယ်နောက်တက်ကကနန်းတွေပါရေးရင်ဟလာအကွက်ကနန်းအကွက်ကလေးတွေနော်စာရွက်မှာအကွက်ကလေးတွေပါတယ်၄တောင်အကွက်ကလေးတွေပါတယ်အဲ့ဒါနဲ့ကနန်းရေးရတယ်အဲ့ဒါမျိုးလေးတွေနဲ့စနစ်တကျနဲ့ခြေတက်ရဒါကြောင့်အခြေပါဒသင်ဥစမှာစနစ်ကြဖို့အရန်အရေးကြီးတယ်ဒါကြောင့်ကျမတို့မူလတန်းကိုသင်ရတာနဲ့ University သင်ရတာဘယ်ဟာပင်ပန်းလဲဆိုမူလတန်းသင်ရတာပင်ပန်းတာပေါ့ဒါကြောင့်ကျမတို့ကလက်ဦးဆရာကောင်းခဲ့တဲ့အတွက်နော်ဒါကြောင့်ရှေးကကောင်းမှနောက်ကောင်းမယ်ဆိုတော့အခြေပါဒသင်ဥစာတွေကစနစ်ကြခဲ့နောက်ပိုင်းနေမှာပုံစံကြလာဒါကြောင့်လူတယောက်ကိုကြည့်လိုက်တာနဲ့သူဒီအခြေခံကောင်းခဲ့သလားမကောင်းခဲ့လားဆိုတာဒါကိုဆိုလို့တယ်ဒါကြောင့်မိဘနဲ့သားသမီးနောက်ဆရာစသည်ဖြင့်ရှိတဲ့နေရာမှာလဲမိဘနဲ့သားသမီးကအရင်ဆုံးတွေ့ထိရတာဒါကြောင့်လက်ဦးဆရာမိတိုက်စွာသားဆိုရမိဘတွေကစနစ်တကျသင်ခဲ့တယ်ဆိုရင်ဟဲ့လားသူ့အရွယ်လေးနဲ့သူတာမယ်ဆရာတွေကတခါဆက်သင်နေဆိုရင်ကျမတို့ဒီကလေးကပုံစံကျသွားပြီနိမို့ဆိုအခုခေတ်မှာတော့မိဘတွေကလည်းစီးပွားရှားတယ်ကိုသားသမီးကိုပညာတက်စေခြင်းတော့ကျောင်းကောင်းကြီးတွေထားတယ်နော်သက်ဆိုင်ရာဆရာတွေကစနစ်တကျသင်တဲ့ဆရာကြီးတွေနဲ့တွေ့မယ်ဆိုရင်တော့ဒါဒီဟလာဒါအဲ့ဒီကလေးကပုံစံကျသွားတချို့ကြတော့လေကလေးကလည်းငါတို့ပတ်စံပေးပြီးတော့သင်ရတာဆိုဆရာပေါ်မလေးစားဆရာတွေကလည်းအခါချင်းငွေဘက်ကိုပဲယူသွားတာမျိုးဆိုရင်အဲ့ဒီကနေပြီးတော့တဖြည်းဖြည်းချင်းဘာကွာသွားလဲဆိုရင်မေတ္တာကရုဏာတွေကွာသွားပြီဆိုရင်အဲ့ဒီမှာကွာသွားတာပဲဓမ္မမိတ်ဆွေများเนาะဒါကြောင့်စနစ်ကြစေခြင်းဒါကြောင့်ခုကျမသင်နေရင်းနဲ့လဲမြန်မာစာနဲ့ရေးပုံရေးနည်းလေးပြန်ထိမ့်ပေးတာဒါကြောင့်ခုဓမ္မမိတ်ဆွေတို့ပြန်ကြိုးစားသွားပြန်ကြိုးစားသွားရင်ရတာပဲဒါပေမဲ့ပြောလိမ့်မယ်ကျွန်တော်တို့ကျမတို့အသက်တွေက60ကျော်80ကျော်တွေတောင်ဖြစ်နေပြီခုမှတော့ဆရာမရဲ့မထူးတော့ပါဘူးဆိုဘာဖြစ်လဲတိတဲ့အချိန်ကစပြီးတော့ပြင်သွားရင်ပြန်ရှောင်ရင်ရတာပါပဲเนาะဓမ္မမိတ်ဆွေများကဲဒါလေးကကြုံနှုံးလေးတွေထည့်ပြောတာဓမ္မမိတ်ဆွေများအဲ့တော့နံပါတ်1ကဘာတွေ့လဲဆိုတတိပြီးရင်နောက်တစ်ခုမှကြည့်ရင်နံပါတ်2ကိုကြည့်ရင်ဓမ္မဝိစယနံပါတ်3ကပီတိနံပါတ်4ကပတ္တိဟုတ်လားဝီရိယကြံသွားတယ်ဟုတ်တယ်ဝီရိယကြံသွားတယ်ဝီရိယနောက်တစ်ခုကပီတိနံပါတ်5ကပတ္တိပြီးရင်တမာတိပြီးရင်ဥပိ္ပခာဟုတ်တယ်နော်အဲ့ဒါနဲ့ဘာနဲ့တွဲရမှာလဲဆိုရင်ဘုဇင်နဲ့တွဲရမှာဘုဇင်နဲ့တွဲတဲ့အခါမှာစလုံးတစ်လုံးတိုးတယ်တန်ဆိုတဲ့စကားလုံးလေးတကယ်တော့ထည့်ရတယ်ဟဲ့မှာတန်အပါဘုဇင်စားဒီလိုရေးတာတန်နဲ့ဘုဇင်အဲ့ဒါလေးကိုအရင်ဆုံးသင်ရင်နော်တတိနဲ့ရှင်နေတဲ့ဘုဇင်ပေါ့နော်အဲ့တော့အဲ့ဒါလေးပါတဲ့အခါမှာတန်ဘုဇင်ဆိုရဲခွဲထားတာကိုကျမတို့ကပေါင်းလိုက်တော့မယ်နော်ပေါင်းလိုက်တဲ့အခါဒါလေးသင်ပေးခြင်းလို့ခွဲပြန်ပြီးဒီနှလုံးကိုဆက်တော့မယ်အခါသေးသေးတင်လေးကမဖြစ်သွားတယ်ဓမ္မမိတ်ဆွေများသေးသေးတင်လေးကမဖြစ်သွားတော့ဒီနေရာမှာဘလို့ဖြစ်သွားလဲဆိုတော့တခါတည်းပဲပြောရင်တန်ကိုရေးရင်ဒီလိုနော်မလေးနဲ့သွားမှာဆိုတာဒီလိုပုံစံဖြစ်သွားမယ်ဒါနဲ့ပေါင်းမှဖြစ်တဲ့အတွက်ကြောင့်ဘုဇင်ကဘုဇင်လာမယ်ဘုဇင်ကဒီလိုပုံစံရှိတာ哦အဲ့ဒါကိုတန်ဆိုတဲ့အတွက်ကျမတို့ကအဲ့ဒီကကြီးကသေးသေးတင်လေးဟာဒီသေးသေးတင်လေးကဒီမှာမလာဖြစ်သွားတယ်
မလာဖြစ်သွားတဲ့အတွက်ဒီတေးသေးတင်လေးကပျောက်သွားမယ်ပျောက်သွားပြီးရင်သူ့ရဲ့အောက်မှာဘာရှိမလဲဆိုရင်မူလစာပြန်ရှိမယ်ဒါဆိုရင်အဲ့ဒါကိုဖတ်ရင်တန်ဘုဇင်လို့ဖတ်တယ်နော်တန်ဘုဇင်ဒါကြောင့်ဒီအပေါင်းလေးပါဖြုတ်လိုက်တယ်ဆိုရင်တတိတန်ဘုဇင်ဓမ္မဝိစယနဲ့တွဲရင်ဓမ္မဝိစယတန်ဘုဇင်ဝိရိယနဲ့တွဲရင်ဝီရိယတန်ဘုဇင်ပီတိနဲ့တွဲရင်ပီတိတန်ဘုဇင်တန်ဆိုတာတန်ပြုတ်ရှင်တာကိုပြောတာလေနော်ဒီနေရာမှာရှင်တွဲနေတာပါဒတိတန်ဘုဇင်တမာဓိတန်ဘုဇင်ဥပိ္ပခာတန်ဘုဇင်ဘောင်းဘုဇင်တရား9ပါးဒါပဲအဲ့တော့ဘာလေးတစ်လုံးတိုးသွားလဲဆိုဘုဇင်ဆိုရဲစလုံးပေါင်းလေးမှာတန်လေးထည့်လိုက်တယ်ဟုတ်ပြီနော်အဲ့ဒီတန်ဘုဇင်ကိုပြန်ပြီးတော့ခွဲတဲ့အခါကျရင်ပုတ်ခွဲရင်ဒီမလေးကဒီပေါ်ကိုတင်သွားရင်ဒီမှာဘာဖြစ်သွားဆိုသေးသေးတင်ဖြစ်သွားတယ်သေးသေးတင်ဖြစ်သွားရင်မပြောက်သွားရင်ဘာကြံလဲဆိုအိမ်မှာဘုဇင်ပြန်ကြံသွားတယ်ဟုတ်လားဒီပုံစံဖြစ်သွားတာဒါကြောင့်ကျမတို့ကအခုလိုမြင်ရမယ်ဆိုရင်တတိတန်ပြီးရင်ဘုဇင်နော်တတိတန်ဘုဇင်ဓမ္မလို့မဖတ်ဘူးဒါနှလုံးစင်ပါနေတဲ့အတွက်ဓမ္မဝိစယဝိစရတွေပါတယ်မဆိုရပ်ပလက်ကရတမ်းမယ်ဓမ္မဝိစယတန်ဘုဇင်ဝီရိယတန်ဘုဇင်ဝီရိယမဟုတ်ဘူးဝီရိယတန်ဘုဇင်ပီတိတန်ဘုဇင်ပတ္တတိဒါသိပြီးသားတွေလေနော်ဒါစလုံးနေမှာပတ္တတိတန်ဘုဇင်တာကြီးရဲ့ဒါတွေရဲ့နော်ဒါတွေစင်နေဒါအုပ်ချိုက်စင်နေဆိုရင်ပတ္တတိတန်ဘုဇင်တမာတိတန်ဘုဇင်ဥပိ္ပခာလို့ဖတ်ရမယ်ဒါလည်းသင်ခဲ့ပြီးပြီဆိုတော့ဒါရပြီဟလာတဝေလဲထိုးကတ္တမျိုးဖတ်ယူစတ္တတန်ဆိုတဲ့အတွက်ဒီနေရာမှာတဝေထိုးနဲ့ဟရိကာကြီးကစာလုံးတန်ပြောင်းသွားတဲ့အတွက်ဒီနေရာမှာဥပက္ခလို့မဖတ်ဘဲနဲ့ဥပိ္ပခာတန်ဘုဇင်เนาะဒါဆိုရင်ကဲဘုဇင်တရား9ပါးကိုပြန်ပြောပါဆိုရင်တတိတန်ဘုဇင်ဓမ္မဝိစယတန်ဘုဇင်ဝီရိယတန်ဘုဇင်ပီတိတန်ဘုဇင်ပတ္တတိတန်ဘုဇင်တမာတိတန်ဘုဇင်ဥပိ္ပခာတန်ဘုဇင်ဘောင်းဘုဇင်တရား9ပါးဒါဘာလေးထူသွားလဲလို့သင်လိုက်တာသင်ကျင်တာကဘုဇင်ကိုဆိုတဲ့အခါကျရင်တန်ဆိုတဲ့စကားလုံးလေးထည့်ရတယ်ဆိုတာသင်ပေးလိုက်တာဟုတ်ပြီနော်ဒါအောင်နားလည်သွားရင်ကျမတို့ကသူ့ရဲ့ဇယားကိုကြည့်ပြီးဆိုရင်ဘုဇင်တရား9ပါးဆိုရင်ဒါဘုဇင်လို့ဆိုပဲဒီမှာတတိနဲ့ရှင်တွဲသွားရင်တတိတန်ဘုဇင်သွားမှာဟုတ်ပြီနော်ဒါဆိုရင်နံပါတ်1ကိုသွားရင်နံပါတ်1တတိဘုဇင်နဲ့တွဲလိုက်တော့တတိတန်ဘုဇင်နံပါတ်2ကိုသွားရင်ဓမ္မဝိစယတန်ဘုဇင်နံပါတ်3ဝီရိယတန်ဘုဇင်နံပါတ်4ပီတိတန်ဘုဇင်နံပါတ်4ကပီတိတန်ဘုဇင်နံပါတ်5ကပတ္တတိတန်ဘုဇင်နံပါတ်6ကတမာတိတန်ဘုဇင်နံပါတ်9ကဥပိ္ပခာတန်ဘုဇင်ဘောင်းဘုဇင်တရား9ပါးတစ်ခေါက်ပြန်ဆိုပါမယ်ဘုဇင်တရား9ပါးတတိတန်ဘုဇင်ဓမ္မဝိစယတန်ဘုဇင်ဝီရိယတန်ဘုဇင်ပီတိတန်ဘုဇင်ပတ္တတိတန်ဘုဇင်တမာတိတန်ဘုဇင်ဥပိ္ပခာတန်ဘုဇင်ဘုဇင်တရား9ပါးတရားကိုကောင်းရင်တရားကိုကဟိုအောက်ဆုံးသွားရတယ်နော်တရားကိုကအောက်ကိုသွားတော့ဒီစေရကမြင်ရမှာဆိုရတာ ਨੇ တရားကိုကျမတို့ကြည့်ရင်တရားကိုကျမတို့ကြည့်တဲ့အခါကျရင်ဒါတရားကိုကြည့်တဲ့အခါဒီနေရာမှာတတိတန်ဘုဇင်လို့ကျမတို့ဆိုလိုက်တော့တတိတန်ဘုဇင်ဒီတရားကိုနဲ့တန်းသူနဲ့တန်းကြည့်တတိတရားကိုဇီးကွက်ပဲသူနာမည်သူဖော်တယ်ဟုတ်ပြီနော်နံပါတ်2ဓမ္မဝိစယတန်ဘုဇင်သည်တ
ပညာတရေကိုဆိုတော့ပညာရဲ့နာမည်တွေကတမ္မာဒိဋ္ဌိဆိုလဲပညာပဲဝိမာန်တလို့တွေ့လဲပညာပဲဟလာအာမောဟဆိုတာလဲပညာပဲဟုတ်ပြီနော်ဝိဇ္ဇာလို့တွေ့လဲပညာပဲဓမ္မဝိစယဆိုလဲပညာပဲဒါမှတ်ထားရမယ်ဒါကြောင့်ဓမ္မဝိစယတန်ဖို့စင်သည်ပညာတရေကိုနံပါတ်3ဈေးကွက်ပဲဝီရိယတန်ဖို့စင်သည်ဝီရိယတရေကိုဆိုရင်ထူးခဲ့တာဘာလေးပဲဆိုရင်ဒီနေရာလေးပဲထူးခဲ့တယ်ဓမ္မဝိစယတန်ဖို့စင်သည်ပညာတရေကိုကျန်တာဈေးကွက်ပဲអော်သွားမှာဟုတ်ပြီနော်နားဆိုရင်နံပါတ်3ပြီးတော့နံပါတ်4ပီတိတန်ဖို့စင်သည်ပီတိတန်ဖို့စင်သည်ပီတိတရေကိုဈေးကွက်ပဲអော်တာပဲဟုတ်ပြီနော်ပြီးရင်ပတ္တိတန်ဖို့စင်ပတ္တိတန်ဖို့စင်ဆိုတာတရေကိုကြည့်တဲ့အခါစေတသိက်52ပါးမှာပတ္တိသည်ပတ္တိစေတသိက်လို့မရှိဘူးလေကာယပတ္တိစိတ်တပတ္တိဆိုဇုံတွဲမဟုတ်ဘူးလားဒါကြောင့်တရားအနေနဲ့ပြောရင်ပတ္တိတန်ဖို့စင်တရေကိုကောက်လိုက်တဲ့အခါကာယပတ္တိစိတ်တပတ္တိတရေကိုဆိုတရားတစ်ပါးတရေကိုကြတော့ဇုံတွဲ2ပါးဆိုရတယ်ဟုတ်လားပတ္တိတန်ဖို့စင်သည်ကာယပတ္တိစိတ်တပတ္တိတရေကိုဟုတ်ပြီနော်လာပြီတမာတိတန်ဖို့စင်ဆိုရင်တမာတိတွေ့ရင်ဘာကောက်တာလဲဧကဂတာတရေကိုထူးထူးဆန်းဆန်းနောက်တစ်ခါလာမယ်ဥပိ္ပခာတန်ဖို့စင်သည်တတရမစ္ဆဒတ္တာတရေကိုဆိုတော့သောဗနတာဒရဏစေတိတ်19ပါးတဲ့ကတတ္ထာတတိဟိရိဥတ္တပအလောဘအဒေါသတတ္တရမစ္ဆဒတ္တာလေဟုတ်တယ်လားတတ္တရမစ္ဆကာယပတ္တိစိတ်တပတ္တိတွေသွားတော့မှာဟုတ်ဘူးလားဒါဆိုရင်တတ္တရမစ္ဆဒတ္တာတရေကိုဆိုတော့ဘုဇင်ကတရား9ပါးဓမ္မမိတ်ဆွေများတရေကိုဘယ်နှပါးလဲလို့ရည်ကြည့်ရင်1 2 3 4 5 6 9 10တရားဒုံက9ပါးတရေကိုလဲကောက်ရော10ပါးရပြီနော်ဒါဆိုရင်ကျမတို့ကတရားကိုအရင်ပြန်ဆိုမယ်ဘုဇင်တရား9ပါးဘုဇင်တရား9ပါးမှာတစ်ကနေပြန်စမယ်နော်နည်းနည်းလေးအားလုံးမြင်အောင်ဓမ္မမိတ်ဆွေတို့လိုက်လဲဆိုလို့ရအောင်ကျမကဏ္ဍလေးတွေဖြတ်ပလိုက်တော့မယ်ဟုတ်ပြီနော်ကဲကျမနဲ့အတူတူဆိုမယ်ဘုဇင်တရား9ပါးတတိတန်ဘုဇင်ဓမ္မဝိစယတန်ဘုဇင်နံပါတ်3ဝီရိယတန်ဘုဇင်နံပါတ်4ပီတိတန်ဘုဇင်နံပါတ်5ပတ္တိတန်ဘုဇင်နံပါတ်6တမာတိတန်ဘုဇင်နံပါတ်9ဥပိ္ပခာတန်ဘုဇင်ဘာဘုဇင်တရား9ပါးတစ်ခေါက်ပြန်ဆိုမယ်ဘုဇင်တရား9ပါးတတိတန်ဘုဇင်ဓမ္မဝိစယတန်ဘုဇင်ဝီရိယတန်ဘုဇင်ပီတိတန်ဘုဇင်ပတ္တိတန်ဘုဇင်တမာတိတန်ဘုဇင်ဥပိ္ပခာတန်ဘုဇင်ဘောင်းဘုဇင်တရား9ပါးတရေကိုကောက်ကြမယ်တရေကိုကောက်ရင်တတိတန်ဘုဇင်သည်တတိတရေကိုဓမ္မဝိစယတန်ဘုဇင်သည်ပညာတရေကိုဝီရိယတန်ဘုဇင်သည်ဝီရိယတရေကိုပီတိတန်ဘုဇင်သည်ပီတိတရေကိုပတ္တိတန်ဘုဇင်သည်ကာယပတ္တိစိတ်တပတ္တိတရေကိုတမာတိတန်ဘုဇင်သည်ဧကဂတာတရေကိုဥပိ္ပခာတန်ဘုဇင်သည်တတ္တရမစ္ဆဒတ္တာတရေကိုဘာတရေကို10ပါးရဟုတ်လားတရေကို10ပါးရပြီနော်ကဲအဲ့ဒါလေးကိုစာကြက်တဲ့အခါကျတော့အခုဇယားကြည့်တတ်သွားပြီးပြီဆိုရင်စလုံးပေါင်းတွေသိအောင်ဓမ္မမိတ်ဆွေကရေးကြရမှာလေဒါဆိုရင်ကျမတို့ကရေးထားတာနဲ့တစ်ခေါက်ဆိုကြည့်ရအောင်ဘုဇင်တရား9
ပါတတိတန်ဘောဇဉ်ဓမ္မဝိစယတန်ဘောဇဉ်ဝီရိယတန်ဘောဇဉ်ပိတိတန်ဘောဇဉ်ပါတတိတန်ဘောဇဉ်တမာတိတန်ဘောဇဉ်ဥပိ္ခာတန်ဘောဇဉ်ဘောင်းဘုဇဉ်တရား9ပါးတရားကိုကောက်ကြမယ်ဒါဆိုရင်ခုကဒါကတရားဘုဇဉ်တရား9ပါးတရားကိုသွားမယ်ဆိုတရားကိုဆိုရင်ပရမတ္ထနာမည်သွားရမယ်တရားကိုကြည့်ခြင်းအပြင်စိတ်လားစိတ်တသိက်လားယုတ်လားနိဗ္ဗာန်လားဘာမှမသိနိုင်ဘူးတရားကိုကြည့်တော့မှဩဒါကစိတ်တရားဒါကစေတသိက်တရားဒါကယုတ်သေးကဒါကနိဗ္ဗာန်ပါလားအဲ့လိုပြန်ရှာရတာလေအခုဒါကြောင့်တရားကိုကြည့်လိုက်တော့တတိတန်ဖို့စဉ်သည်တတိတရားကိုဓမ္မဝိစယတန်ဖို့စဉ်သည်ပညာတရားကိုဒီတစ်ခုကကိုယ့်အတွက်ဒါလေးကထူးခြားရင်ဒါမျိုးလေးကြရင်ကိုယ့်အကိုဒါလေးကိုမှတ်ထားရတယ်ဓမ္မဝိစယလို့ပြောရင်ပညာကိုကောက်ရပါတယ်ဒါကိုယ့်ကိုမှတ်ထားလိုက်ရမယ်ဟုတ်တယ်လားဟိုဘက်တုန်းကဝိမန္တာဓိပတိတို့ဝိမန်တိဋ္ဌိဘတ်တို့ဆိုရင်လည်းပညာကောက်ခဲ့ရတယ်တမ္မာဒိဋ္ဌိမဲ့ခင်ဆိုလည်းပညာကောက်ခဲ့ရတယ်အာမောဟဟိတ်လို့ပြောရင်လည်းပညာကောက်ခဲ့အဲ့ဒီဟာလေးကိုမှတ်ထားရမယ်ဟုတ်တယ်လို့ဒါဆိုရင်ဝီရိယတန်ဖို့စဉ်သည်လွယ်ပါတယ်ဝီရိယတရေကိုပြဿနာမရှိပီတိတန်ဖို့စဉ်သည်ပီတိတရေကိုဒီမှာတတိထားမယ်ပါတတိတန်ဖို့စဉ်သည်ကာယပတ္တတိစလုံးပေါင်းတစ်ခါလေးကြည့်ရကာယပတ္တတိစေတာပတ္တတိတရေကိုကာယပတ္တတိစလုံးပေါင်းတစ်ခါလေးကြည့်သွားစေတာပတ္တတိတရေကိုတမာတိတန်ဖို့စဉ်တမာတိလို့ဆိုရင်ကိုရနေပြီဧကဂတာတရေကိုဥပိ္ခာတန်ဖို့စဉ်ဒီနေရာမှာလဲထူးခြားချက်လာရှိတယ်ဥပိ္ခာတန်ဖို့စဉ်သည်တတတရာမေဇတတာတရေကိုဟုတ်ပြီနော်တတရာမေဇတတာတရေကိုဆိုထူးထူးခြားခြားပါနေတာ sorry ထူးထူးခြားခြားပါနေတာကဓမ္မဝိစယနဲ့ဓမ္မဝိစယနဲ့ဟုတ်လားဒီဓမ္မဝိစယတန်ဖို့စဉ်နဲ့ဥပိ္ခာတန်ဖို့စဉ်ဒီတရေကိုမှထူးထူးခြားခြားရှိလားမရှိဘူးလားဒါပဲဒါအခုကျမတို့ကပြန်ဆိုမယ်ဘုဇင်တရား9ပါနှုတ်တက်ရမယ်ဘုဇင်ကကျမတို့စမ်းနေတာလေနော်တတိတန်ဘုဇင်ဓမ္မဝိစယတန်ဘုဇင်ဝီရိယတန်ဘုဇင်ပိတိတန်ဘုဇင်ပတ္တတိတန်ဘုဇင်တမာတိတန်ဘုဇင်ဥပိ္ခာတန်ဘုဇင်ဘောင်းဘုဇင်တရား9ပါးဒီတရားကိုရရင်တရားကိုကဓမ္မဝိစယနဲ့ဥပိ္ခာလေးမှတ်လိုက်ပြီးသွားပြီဟုတ်ပြီနော်တရားကိုဆိုရင်တတိတန်ဘုဇင်သည်တတိတရေကိုဓမ္မဝိစယတန်ဘုဇင်သည်ပညာတရေကိုဝီရိယတန်ဘုဇင်သည်ဝီရိယတရေကိုပိတိတန်ဘုဇင်သည်ပိတိတရေကိုမှန်မှတနည်းလာပြီပတ္တိတန်ဘုဇင်သည်နှစ်ခု꿰တယ်ကာယပတ္တိစေတပတ္တိတရေကိုတမာရိတန်ဘုဇင်သည်ဧကဂတာတရေကိုဥပိ္ခာတန်ဘုဇင်သည်တတရမေဇတတာတရေကိုဆိုရင်တရေကိုပေါင်းဘယ်လောက်ရတယ်လဲလို့ကြည့်ရင်ဒီမှာ1ဒီမှာ2ဒီမှာ3ဒီမှာ4ဒီမှာ5ဒီမှာ6ဒီမှာ9ဒီမှာ8ဆိုတော့တရေကို8ပါးရိုက်တရားတော့က9ပါးတရေကိုမှာ8ပါးပြီးသွားပြီပေါ့ဟုတ်လားရေးကြက်လိုက်ရင်ရသွားပြီဒါဆိုရင်ဘုဇင်ပြီးသွားပြီဆိုတော့ဓမ္မမိတ်ဆွေများဘာလာမလဲဆိုတော့မက်ခင်ကပြဿနာဘာမှမရှိတော့ဘူး
ကျမတို့ကမက်ခင်သည်ဓမ္မမိတ်ဆွေများဟလာမက်ခင်နဲ့ပတ်သက်တာဒီအရှိမမိတ္တကသင်္ဃမှာမက်ခင်12ပါးတွေ့ခဲ့ပြီးပြီလေအခုဥစ္စာဘောဓိဆိုတဲ့မဲ့ညံဆိုတဲ့ကိလေသာတွေကိုအမြင့်ပြတ်ပယ်တတ်မဲ့ဘောဓိမဲ့ညံရဲ့အသင်အပင်းတွေကိုပြောတဲ့အတွက်အဲ့ဒီမှာပါလာမဲ့မက်ခင်သည်ဘာမက်ခင်ဖြစ်မလဲလို့ခုကျမတို့ကြည့်လိုက်တဲ့အခါကြာရင်ဒီနေရာမှာမိစ္ဆာမက်ခင်ဖြစ်မလားမဲ့ညံဆိုရင်မဲ့ညံတို့သည်မဲ့စိတ်၄ပါးဖို့စိတ်၄ပါးတို့သည်ဘာကိုအာယုံပြုလဲဆိုနိဗ္ဗာန်ကိုဧကံအာယုံပြုတယ်လို့ပြောထားတဲ့အတွက်မဲ့ဆိုတဲ့ဘောဓိရဲ့အသင်အပင်းတွေကိုပြောတဲ့အခါမှာမိစ္ဆာမပါဘူးဒါဆိုရင်တမ္မာမက်ခင်မှာလေသူဂတိဘုံကိုသွားတဲ့လမ်းကြောင်းကလည်းတမ္မာမက်ခင်၈ပါးပဲဟလာနိဗ္ဗာန်ကိုသွားတဲ့လမ်းကြောင်းကလည်းတမ္မာမက်ခင်၈ပါးပဲဆိုအခုသွားမှာကနိဗ္ဗာန်ကိုသွားရလမ်းကြောင်းကြီးရဲ့အင်္ဂါစိတ်ပိုင်းဆိုတဲ့အတွက်ကြောင့်မက်ခင်ကိုဆိုရင်မက်ခင်ဘယ်နှပါးပူဆိုရမလဲ၈ပါးပဲအဲ့ဒီ၈ပါးဒီဟိုဘက်မှာရတဲ့တမ္မာဒိဋ္ဌိကစမှာမဟုတ်ဘူးလားဒါဆိုရင်ဓမ္မမိတ်ဆွေတို့ကမြင်ပြီးသားလို့ယူလိုက်ဒီမှာဆရာတော်ဘုရားတစ်လို့ရေးထားတယ်ဘာပူဇော်မယ်တမ္မာဒိဋ္ဌိမက်ခင်ဒီမှာနှစ်လို့ရေးထားတယ်မော့ကြည့်လိုက်တမ္မာသင်္ကပ္ပမက်ခင်ဟုတ်လားရှင်ပြီးရင်3ကနေ5လေးဆရာတော်ဘုရားရေးထားတယ်ဟုတ်လား3ကနေ5ရေးထားတယ်မော့ကြည့်လိုက်တော့ပါတယ်လေဝိရတိ3ပါးဆိုတော့အရင်ဆုံးစဉ်းစားမယ်ဝိရတိစေတသိက်3ပါးမှာတမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝအဲ့ဒါကိုမက်ခင်ထည့်လိုက်ပါဆိုတော့တမ္မာဝါစာမက်ခင်နံပါတ်3နံပါတ်4တမ္မာသင်္ကပ္ပမက်ခင်နံပါတ်5တမ္မာအာဇီဝမက်ခင်ဆိုနံပါတ်6တမ္မာဝါယာမဝါယမမဟုတ်တော့ဝါယာမမက်ခင်နံပါတ်9တမ္မာတတိမက်ခင်နံပါတ်10မောကြည့်လိုက်တော့တမာတိတွေ့တဲ့အတွက်ဘာထည့်မလဲတမ္မာတမာတိမက်ခင်ဘောင်းမက်ခင်တရား8ပါးဒါဝဲမက်ခင်8ပါးဆိုလိုက်တာပဲဟုတ်လားရှင်ဒါဆိုရင်မက်ခင်8ပါးရပြီးသားပါပြန်ဆိုရင်တမ္မာဒိဋ္ဌိမက်ခင်တမ္မာသင်္ကပ္ပမက်ခင်တမ္မာဝါစာမက်ခင်တမ္မာကမ္မန္တမက်ခင်တမ္မာအာဇီဝမက်ခင်နံပါတ်6တမ္မာဝါယာမမက်ခင်နံပါတ်9တမ္မာတတိမက်ခင်နံပါတ်10တမ္မာသမာဓိမက်ခင်ဘာမက်ခင်တရား8ပါးတရားကိုလည်းဟိုဘက်မှာကောက်တာနဲ့အတူတူပဲနံပါတ်1ကဆိုင်တမ္မာဒိဋ္ဌိမက်ခင်သည်ပညာတရားကိုနံပါတ်2တမ္မာသင်္ကပ္ပမက်ခင်သည်ဝိတက်တရားကိုတမ္မာဝါစာမက်ခင်သည်တမ္မာဝါစာတရားကိုတမ္မာကမ္မန္တမက်ခင်သည်တမ္မာကမ္မန္တတရားကိုတမ္မာဇီဝမက်ခင်သည်တမ္မာအာဇီဝတရားကိုမမြင်ခင်အဲ့လိုဆိုရတယ်မြင်သွားရင်ပေါင်းဆိုလိုက်မယ်တမ္မာဝါစာမက်ခင်တမ္မာကမ္မန္တမက်ခင်တမ္မာဇီဝမက်ခင်သည်ဝိရတိစေဝိရတိ3ပါးတရားကိုဝိရတိ3ပါးဖော်တတ်မှာပေါ့နော်ဝိရတိ3ပါးတရားကိုဆိုရင်နံပါတ်6ကပါလာမယ်တမ္မာဝါယာမမက်ခင်သည်ဝီရိယတရားကိုတမ္မာတတိမက်ခင်သည်တတိတရားကိုနံပါတ်8တမ္မာသမာဓိမက်ခင်သည်ဧကဂတတရားကိုဆိုတော့မက်ခင်တရားဒုံက8ပါးတရားကိုကြည့်တော့လေ8ပါးရဤဒါပဲလွယ်ပါတယ်ဟိုဘက်နဲ့အတူတူပဲနားလည်ပြီနော်ဒါဆိုရင်ဘောဓိပက္ခိယသင်္ဃဟမှာပါနေတာတွေခုဆိုတတ်သွားပြီဟုတ်ပြီနော်အဲ့တော့ဒါလေးကိုတစ်ခေါက်အစအဆုံးတစ်ခေါက်ဆိုကြစို့အစအဆုံးတစ်ခေါက်ပူစော်မယ်သမုစီဘိုင်ဘောဓိပက္ခိယသင်္ဃဟမဲ့ညံအပင်အသင်ဝင်တိခါ3ပါးကိုပြရာသည်သမုစီဘိုင်ဘောဓိပက္ခိယသင်္ဃဟမိဤဟုတ်ပြီနော်ပြီးရင်ကျမတို့ကဒီဘက်ကတရားတွေဆိုရမှာဖြစ်တဲ့အတွက်တတိပဋ္ဌာန်းဒါတွေခဏဖယ်လိုက်အောင်မယ်ရှုပ်သွားမှာဆိုလို့က
ကဲခုစောတော့မယ်တရားအနေနဲ့ဆိုမှဖြစ်တဲ့အတွက်တတိပဋ္ဌံသမ္မပဒံဣတိပဣန္ဒြေဘောဘုဇင်မဲ့ခင်ဘာဘောဓိပက္ခိယတရားအကျဉ်9ပါးဟုတ်ပြီနော်အကျယ်ဆိုမယ်တတိပဋ္ဌံ4ပါးသမ္မပဒံ4ပါးဣတိပ4ပါးဣန္ဒြေ5ပါးဘူ5ပါးဘုဇင်9ပါးမဲ့ခင်10ပါးဘာဘောဓိပက္ခိယတရားအကျယ်39ပါးဒီနေရာလေးကိုရေတွက်တတ်ရင်အဲ့ဒီနေရာလေးကနေပြီးတော့မေခွန်းတပုတ်ဖြေတတ်သွားပြီဟုတ်ပြီနော်ဘောဓိပက္ခိယတရားအကျဉ်ဘယ်နှပါးလဲလို့မေးရင်ဒီမှာတော့အကျဉ်ဒီ9ပါးဘောဓိပက္ခိယတရားအကျယ်မီမြရှိတဲ့နီ39ပါးရေတွက်၍ပြပါလို့ပြောရင်တတိပဋ္ဌံ4ပါးသမ္မပဒံ4ပါးဣတိပ4ပါးဣန္ဒြေ5ပါးဘူ5ပါးဘုဇင်9ပါးမဲ့ခင်10ပါးဘောင်းဘောဓိပက္ခိယတရားအကျယ်39ပါးရသွားဒါလေးပဲဟုတ်ပြီနော်ဒါလေးကမေကွန်းတပု္ပ္ပစာအနေနဲ့သွားလိမ့်မယ်တခါဘောအဲ့ဒီမှာတပါးစီရေတွက်တော့မယ်တတိပဋ္ဌံ4ပါးဆိုရင်ဒီဟာလေးတွေဆိုရင်ကာယာနုပတ္တနာတတိပဋ္ဌံဝေဒနာနုပတ္တနာတတိပဋ္ဌံစေတာနုပတ္တနာတတိပဋ္ဌံဓမ္မာနုပတ္တနာတတိပဋ္ဌံဘာတတိပဋ္ဌံတရား4ပါးအဲ့တော့တရားကိုကောက်ရင်ကာယာနုပတ္တနာတတိပဋ္ဌံဝေဒနာနုပတ္တနာတတိပဋ္ဌံစေတာနုပတ္တနာတတိပဋ္ဌံဓမ္မာနုပတ္တနာတတိပဋ္ဌံတတိပဋ္ဌံတရား4ပါးတတိတရားကိုတပါးသာယဤတတိပဋ္ဌာန်တရား4ပါးသည်တတိတရားကိုတပါးသာယဤပြီးသွားပြီเนาะဆိုတတ်တယ်เนาะဒါဆိုရင်ကျမတို့ကတတိပဋ္ဌာန်ပြီးသွားပြီတတိပဋ္ဌာန်တရား4ပါးပြီးရင်တမ္ပပဒံသမ္မပဒံတရား4ပါးရေတွက်တော့မယ်ဒုစရိုက်အဟောင်းကိုပယ်ခြင်းငါအာထုတ်သောသမ္မပဒံတပါးဒုစရိုက်အတိမလာအောင်အာထုတ်သောသမ္မပဒံတပါးကုသိုလ်အဟောင်းမြဲအောင်အာထုတ်သောသမ္မပဒံတပါးကုသိုလ်အတိယအောင်အာထုတ်သောသမ္မပဒံတပါးဘာသမ္မပဒံတရား4ပါးသမ္မပဒံတရား4ပါးဒီတရားကိုကောက်ပြီးဝီရိယတရားကိုတပါးသာယဤရသွားပြီနော်ကဲဒါဆိုရင်သမ္မပဒံကိစ္စလည်းပြတ်သွားပြီကဲဒါဆိုရင်ဣဒိဘတ်4ပါးဆက်မယ်ဣဒိဘတ်တရား4ပါးတုံးလေးတွေခြားတာကိုကြည့်ဆိုရင်စန္ဒိဋ္ဌိဘတ်စေဒိဋ္ဌိဘတ်ဝီရိယိဋ္ဌိဘတ်ဝိမန်တိဋ္ဌိဘတ်ဘောင်းဣဒိဘတ်တရား4ပါးတရားကိုကောက်တော့မယ်စန္ဒိဋ္ဌိပတ္တိစန္ဒတရားကိုစေဒိဋ္ဌိပတ္တိစေတတရားကိုဝီရိယိဋ္ဌိပတ္တိဝီရိယတရားကိုဝိမန်တိဋ္ဌိပတ္တိပညာတရားကိုဘောင်းတရားကို4ပါးရဤတရားကလည်း4ပါးတရားကိုက4ပါးတတိပဋ္ဌာန်က4ပါးတရားကိုကတတိတပါးသမ္မပဒံတရား4ပါးတရားကိုကဝိရိယတရားကိုတပါးအခုကြတော့ဣဒိပတ်တရားက4ပါးတရားကိုလည်း4ပါးဟုတ်ပြီနော်ကဲဣန္ဒြေ5ပါးဣန္ဒြေ5ပါးကိုကျမတို့ကြည့်ရင်ဣန္ဒြေတရား5ပါးဒီနေရာမှာ
that day the initial dama so dali pilla. No, that goes out and go like this so needed to us so that the mamine do they dress piampu dobenia, no? Indre de yang ba that done drain that day we in that day that day the ma day pin the bao indre de yang ba de go out me. That day the new show dame, Tali show down. That day the that da de go, weary ain't ready, weary de go, that day the that de go, the marin ready, get that de go, pin ain't ready, pina de go. Pound, they go, ba, ya, that thing as a so gasamaro, the low a more can be of so are. Now by me and Dore do Arao, Pound Suromeke, Bo Lelai. Bo, ba, Bodea, ba, Bodea, ba, Maleti, Diamond Mola. Da, bo, do Jaro, ain't the ready barrel, bouncy, I'm a she do a diamond, that I am a bo galida, bo Sressalone galida. Da bo wiriya bo tadi bo tamari bo pinya bo bang bo nga ba Diego cao me da bo di da Diego zigwa jive wiriya bo di wiriya Diego tadi bo di Diego Tamari bodhi ekagada teyego pinya bodhi pinya teyego pound teyego ngaba ya I မြင်သွားတဲ့သူကအိန္ဒြေရောဘူရောပေါင်းဆိုလိုက်တာပဲရပြီနော်အဲ့တော့မဆိုတော့ဦးကျမတို့ကဲဘုဇင်တရားဆိုတော့မယ်ဘုဇင်တရား9ပါးရေတွက်တော့မယ်တဲ့နေဒါလေးဖြုတ်လိုက်အောင်မယ်ရှုပ်သွားမှာဆိုလို့မျက်စိထဲမှာမရှုပ်စေချင်တော့ဘုဇင်တရား9ပါး1 2 3 4ဓမ္မမေရွှေရလဲကိုယ်စရာစာအုပ်ကိုကြည့်ပြီးတော့သွားနော်မမြင်တော့မှသာကျွန်မလိုက်ပြတာဆိုကဲတတိတံဘုဇင်ဓမ္မဝိဇယတံဘုဇင်ဝိရိယတံဘုဇင်ပိတိတံဘုဇင်ပါတတိတံဘုဇင်သမာဓိတံဘုဇင်ဥပိ္ပခာတံဘုဇင်ဘောင်းဘုဇင်တရား9ပါးတရားကိုကောက်တော့မယ်တဲ့ဒါလည်းဖြစ်လိုက်အောင်ဒါလေးရှုပ်မယ်တတိတံဘုဇင်တိတတိတရားကိုဓမ္မဝိဇယတံဘုဇင်တိပညာတရားကိုဝိရိယတံဘုဇင်တိဝိရိယတရားကိုပိတိတံဘုဇင်တိပိတိတရားကိုပါတတိတံဘုဇင်တိကာယပါတတိစေတပါတတိတရားကိုသမာဓိတံဘုဇင်တိဧကဂတတရားကိုဥပိ္ပခာတံဘုဇင်တိတတရမေဇတတတရားကိုဘာတရားကို8ပါးရရပြီနော်ကဲဒါဆိုရင်ဘုဇင်ပြီးသွားတော့အခုကျမတို့ကမက်ခင်လွဲပြီနော်မက်ခင်တရား8ပါးသမ္မာဒိဋ္ဌိမက်ခင်သမ္မာသင်္ကပ္ပမက်ခင်သမ္မာဝါစာမက်ခင်သမ္မာကမ္မန္တမက်ခင်သမ္မာအာဇီဝမက်ခင်သမ္မာဝါယာမမက်ခင်သမ္မာတတိမက်ခင်သမ္မာသမာဓိမက်ခင်ဘောင်းမက်ခင်တရား8ပါးတရားကိုကောက်တော့မယ်သမ္မာဒိဋ္ဌိမက်ခင်သည်ပညာတရားကို
သမ္မာသင်္ကပ္ပမဲ့ခင်သည်ဝိတက်တရေကိုသမ္မာဝါစာမဲ့ခင်သည်သမ္မာဝါစာတရေကိုသမ္မာကမ္မန္တမဲ့ခင်သည်သမ္မာကမ္မန္တတရေကိုသမ္မာအာဇီဝမဲ့ခင်သည်သမ္မာအာဇီဝတရေကိုမသိခင်ကဖော်ဆိုတယ်ခုသိသွားပြီဆိုရင်သမ္မာဝါစာမဲ့ခင်သမ္မာကမ္မန္တမဲ့ခင်သမ္မာအာဇီဝမဲ့ခင်သည်ဝိရတိစေတသိက်၃ပါးတရေကိုဝိရတိ၃ပါးတရေကိုဆိုလဲစေတသိက်လို့သိရင်ထဲ့ဆိုစရာမလိုဝိရတိ၃ပါးတရေကိုဆိုဒီအတန်းလောက်ရောက်လာပြီဆိုရင်ဝိရတိလို့ဆိုရင်စိတ်လားစေတသိက်လားယုတ်လားနိဗ္ဗာန်လားဆိုခွဲသိနေရမယ်ဒါဆိုဝိရတိ၃ပါးတရေကိုဆိုသိနေရမယ်ဒါဆိုရင်၃ပါးတရေကိုဆိုရင်ကဏ္ဍအနေနဲ့ယူရင်၃ထည့်တွက်ရမှာနော်၃ခုတွက်ရမှာသွားပြီးတော့တစ်သွားယူလို့ရှိရင်တရေကိုမကိုက်ဘူးဖြစ်သွားလိမ့်မယ်ကဲနောက်တစ်ခုသွားမယ်သမ္မာဝါယာမမဲ့ခင်သည်ဝီရိယတရေကိုသမ္မာတတိမဲ့ခင်သည်တတိတရေကိုသမ္မာသမာဓိမဲ့ခင်သည်ဧကဂရတရေကိုဘောင်းတရေကို၈ပါးရဤပြီးသွားပြီဟုတ်ပြီနော်ဒါဆိုရင်ဓမ္မမိတ်ဆွေများဒါနားလည်သွားပြီဆိုရိုးရောဆိုရိုးဆိုပုံဆိုနည်းရောစလုံးပေါင်းနေရောဓမ္မမိတ်ဆွေများဖတ်တာတွေပါတိမှတ်မိအောင်ကတော့ကိုယ့်အကိုရေးကြရတော့မယ်ဟုတ်ပြီနော်ဒါဆိုရင်ကျမတို့အဓိပ္ပာယ်ဘက်ကိုကျမတို့ဆက်ပါမယ်အဓိပ္ပာယ်အနေနဲ့အခုကျမတို့ဆက်ကြည့်မယ်နော်အဓိပ္ပာယ်အနေနဲ့ဆိုရင်ကျမတို့ဘယ်မှာရှိမလဲဆိုရင်မှတ်စုစာအုပ်ကစာမျက်နှာ30မှာရှိလိမ့်မယ်ဟုတ်ပြီနော်မှတ်စုစာအုပ်စာမျက်နှာ30စာမျက်နှာ30မှာဘာစတွေ့လဲဆိုရင်ဘောဓိပက္ခိယသင်္ဃဟဆိုတဲ့ခေါင်းစဉ်ကြီးစတွေ့ဟုတ်ပြီနော်ဘောဓိပက္ခိယသင်္ဃဟဆိုရင်ကျမတို့ကဘယ်အရာမဆိုသေချာနားလည်အောင်သွားရမှာဆိုတော့ဘောဓိပက္ခိယဆိုတဲ့စကားလုံးမှာကျမကဆိုရိုးချတွေကပြောခဲ့ပြီဘောဓိဆိုတာတစ်ဖြတ်ပက္ခိယဆိုတာတစ်ဖြတ်ပါမှာဟုတ်ပြီနော်ဒါဆိုရင်ဘောဓိဆိုတာဘာလဲဘောဓိဆိုသည်မှာလူလူရင်းတူရှင်းပြောရင်အရိယမဉ္ဇဉ်၄ပါးနော်မဉ္ဇဉ်၄ပါးရဲ့မဲ့၄ပါးရဲ့အရှိမမဲ့ရဲ့နောက်မှာဉာဏ်ပါထားတယ်ဟုတ်ပြီနော်မဲ့ဆိုသည်မှာမဲ့ခင်နေပေါင်းထားတာဟုတ်လားမဲ့ခင်နေပေါင်းထားတဲ့နေရာမှာတမ္မာဒိဋ္ဌိဆိုတာခေါင်းဆောင်ကြီးပဲတမ္မာဒိဋ္ဌိဒီပညာတရေကိုဆိုတော့မဲ့မှာပါနေတာဒီမဲ့ခင်၈ပါးထဲမှာအရေးကြီးဆုံးခေါင်းဆောင်ကြီးကတမ္မာဒိဋ္ဌိပဲတမ္မာဒိဋ္ဌိမှာမပါလိုက်တာနဲ့တမ္မာသင်္ကပ္ပတမ္မာဝါစာနောက်လိုက်တယ်တခုမှမရှိတော့ဘူးယထာကောင်းတွဲကြီးလိုပဲထိုနည်းတူစွာပဲမိစ္ဆာမဲ့ခင်၄ပါးမှာခေါင်းဆောင်ကြီးကမိစ္ဆာဒိဋ္ဌိမဲ့ခင်ပဲမိစ္ဆာဒိဋ္ဌိအယူမှားလိုက်တာနဲ့မိစ္ဆာသင်္ကပ္ပမိစ္ဆာဝါယမမိစ္ဆာတမာတိဆက်သွားရင်အပေကိုရောက်သွားပါတယ်အပေရောက်တဲ့လမ်းကြောင်းကြီးရဲ့အင်္ဂါစိတ်ပိုင်းဖြစ်သွားတယ်ဒါကြောင့်သူဂတိဘုံဖြစ်စေနိဗ္ဗာန်ကိုဖြစ်စေသွားမဲ့လမ်းကြောင်းကြီးမှာတမ္မာဒိဋ္ဌိဒီခေါင်းဆောင်ကြီးပဲတမ္မာဒိဋ္ဌိဆိုတဲ့မှန်ကန်တဲ့အယူရှိမှတမ္မာသင်္ကပ္ပမှန်ကန်တဲ့အတွေ့အကြံရှိလာမယ်ပြီးရင်တမ္မာဝါစာကောင်းတဲ့စကားမှန်တဲ့စကားပြောမယ်တမ္မာကမ္မန္တာကောင်းတဲ့အလုပ်တွေလုပ်မယ်အလုပ်လုပ်တဲ့အချိန်မှာပြောတာဖြစ်စေအလုပ်လုပ်တဲ့အချိန်မှာဖြစ်စေတမ္မာအာဇီဝမှန်ကန်တဲ့အသက်မွေးဝမ်းကြောင်းတွေဆက်လုပ်ဖြစ်မယ်အဲ့ဒီနေရာမှာတမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝဒီပထမပိုင်းမှာတော့စ조사နေတဲ့အချိန်မှာတမ္မာဝါစာဖြစ်နေချိန်မှာကမ္မန္တအာဇီဝမဖြစ်တမ္မာကမ္မန္တဖြစ်နေချိန်မှာဝါစာနဲ့အာဇီဝမဖြစ်တမ္မာအာဇီဝဖြစ်နေချိန်မှာဝါစာနဲ့ကမ္မန္တမဖြစ်ဆိုပြီးတော့အသီးသီးသူဖြစ်နေတာအဲ့ဒါကလည်းဒုစရိုက်ဒုရဇီဝတွေရှောင်တဲ့အချိန်ပဲဖြစ်တာဒါပေမဲ့စ조사ရင်အဲ့ဒီအချိန်မှာဘာကုသိုလ်ဖြစ်လားအကုသိုလ်ဖြစ်လားဆိုကုသိုလ်ဖြစ်တာပေါ့ကုသိုလ်ဖြစ်တဲ့နေရာမှာဘာကုသိုလ်လဲဆိုမဟာကုသိုလ်ပေါ့ဉာဏ်နဲ့ရှင်မဟာကုသိုလ်ဉာဏ်တန်လေးဉာဏ်မပါရင်မဟာကုသိုလ်ညာဝိတ်လေးဒီပုံစံနဲ့သွားရင်းနဲ့စ조사သွားရင်းနဲ့ကျမတို့ကနောက်ဆုံးလောကုတ္တရာကုသိုလ်ဆိုတဲ့မဲ့လေးရောက်သွားအောင်တမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝတို့သည်တပေါင်းဒီပါသွားတဲ့မက်ခင်အနေနဲ့ပါဒါကြောင့်ဝိရတိစေတိတ်၃ပါးသည်မဟာကုသိုလ်စိတ်၈ပါး၌ယံခာအသီးသီး
လောကုတ္တရာစိတ်အကျဉ်း၈ပါး၌အမြဲတပေါင်းဒီဆိုတဲ့အတွက်လောကုတ္တရာကုသိုလ်ဆိုတဲ့အခုပြောတဲ့မဲ့လို့ပါသွားရင်တော့မဲ့ရဲ့အင်္ဂါအနေနဲ့တမ္မာဝါစာတမန်ကမန္တတမာဇီဝတို့သည်ဝိရဒိစေတိတ်၃ပါးဖြစ်တော်လဲမဲ့ရဲ့အင်္ဂါအနေနဲ့တပေါင်းဒီပါသွားတယ်ဒီနေရာမှာလဲတမ္မာဝါစာလို့ပြောရင်တမ္မာဝါစာဆိုဒီမှာအသက်မွေးဝမ်းကြောင်းနဲ့မဆိုင်တဲ့အချိန်မှာဝစီဒုစရိုက်၄ပါးရှောင်တာဖြစ်တဲ့အတွက်ကြောင့်ဝစီဒုစရိုက်၄ပါးဆိုတာဒီမုဒဝါဒပိတုနာဝါစာဖရုဒဝါစာတံဖတ်ပလာပါကိုအသက်မွေးဝမ်းကြောင်းနဲ့မဆိုင်တဲ့အချိန်မှာရှောင်ကျင်ရင်တမ္မာဝါစာအသက်မွေးဝမ်းကြောင်းနဲ့မဆိုင်တဲ့အချိန်မှာဟလာကာယဒုစရိုက်၃ပါးဆိုတဲ့ပါဏာတိပါဒအဒိဏဒါနကာမေတုမိစ္ဆာစာရရှောင်ရင်တမ္မာကမ္မန္တအသက်မွေးဝမ်းကြောင်းအချိန်မှာတော့မှကာယဒုစရိုက်၃ပါးဝစီဒုစရိုက်၄ပါးဒုစရိုက်9ပါးကိုရှောင်ရင်တမ္မာအာဇီဝဖြစ်တဲ့အတွက်ဒီနေရာမှာဝိရဒိစေတိတ်၃ပါးသည်မဟာကုသိုလ်စိတ်၈ပါးမှာတပါးအမြဲတမ်းမဖြစ်ဘူးရှောင်တဲ့အချိန်မှာဖြစ်တယ်ဖြစ်တဲ့အချိန်ကျရင်လည်းတပါးရှင်ရင်နောက်2ပါးမရှင်ဆိုပြီးရန်ခါအသီးသီးဆိုတာသင်ခဲ့ရတယ်ဒါပေမဲ့တေချာစဉ်းစားကြည့်ရင်တမ္မာဝါစာအတ္တမဝမ်းကြောင်းနဲ့မဆိုင်တဲ့အချိန်မှာလိန်လည်းမပြောဘူးဂုံးတိုက်လည်းမပြောဘူးကြမ်းတမ်းတဲ့စကားရိုင်းပြတဲ့စကားတွေလည်းမပြောဘူးဟလာအချိန်ကုန်ပြီးတော့စကားညံ့ဖျင်းစေတဲ့အတင်းအဖျင်းစကားတွေလည်းမပြောဘူးရှောင်နေအတ္တာသည်ဝစီဒုစရိုက်၄ပါးရှောင်နေတဲ့အတွက်ကြောင့်ဝစီဒုစရိုက်လည်းဖြစ်တဲ့အပြင်ဒါသည်သီလထဲမှာပြောရင်ဒါသည်အာဇီဝဋ္ဌမကသီလဘက်ကပြောရင်အသက်မွေးဝမ်းကြောင်းလင်အထူးရှိတဲ့သီလဆိုရင်အာဇီဝဋ္ဌမကသီလမှာဆိုရင်မူတာဝါဒဝေရမဏိပိသုပနာဝါစာဝေရမဏိဖရုဒဝါစာဝေရမဏိတံဖတ်ပလာပါဝေရမဏိဆိုတဲ့ထဲပါတယ်၅ပါးသီလလဲကြရောဒီဟာဒီမူတာဝါဒဝေရမဏိလို့ဖြစ်သွားတယ်ဝစီဒုစရိုက်၄ပါးကိုရိုးရိုးချိန်ကလည်းရှောင်မယ်အသက်မွေးဝမ်းကြောင်းချိန်နဲ့ရှောင်ရင်၅ပါးသောတိတ်ခါပုတ်ထဲမှာမူတာဝါဒဝေရမဏိဆိုတဲ့နံပါတ်၄ခုမြောက်ဖြစ်သွားတယ်တခါတမ္မာကမ္မန္တအတ္တမွေးဝမ်းကြောင်းနဲ့မဆိုင်တဲ့အချိန်မှာသူ့အသက်ချင်းကရှောင်တဲ့တမ္မာကမ္မန္တသူ့အစာခိုးခြင်းကရှောင်တဲ့တမ္မာကမ္မန္တအတ္တမွေးဝမ်းကြောင်းနဲ့မဆိုင်တဲ့အချိန်မှာသူ့အိမ်ကပြင်မခြင်းကလည်းရှောင်ရင်တမ္မာဟလာကာမေတမ္မာကမ္မန္တပဲဒါဆိုရင်တမ္မာကမ္မန္တလို့ပြောရင်တမ္မာကမ္မန္တဝိရဒိလို့ပြောလို့ရှိရင်ဒီနေရာမှာတမ္မာကမ္မန္တဝိရဒိဆိုအတ္တမွေးဝမ်းကြောင်းနဲ့မဆိုင်တဲ့အချိန်မှာကာယဒုစရိုက်၃ပါးရှောင်တာအတ္တမွေးဝမ်းကြောင်းအချိန်မှာပါထပ်ရှောင်ရင်တမ္မာအာဇီဝလို့သုံးတဲ့အတွက်ဒီနေရာမှာပါဏာတိပါဒဓာတိမဟာကုသိုလ် level မှာတော့ရှောင်ကျင်တဲ့အချိန်ကျရင်ပါပေမဲ့စ조사ရင်စ조사ရင်းနဲ့ကြာရင်သူကမက်ကင်နေရာရောက်သွားပြီဆိုရင်တော့တမ္မာကမ္မဝါစာပါဏာတိပါဒအဒိဏဒါနကာမေတုမိစ္ဆာစာရတို့သည်၅ပါးသောတိတ်ခါပုံမှာပြောရင်ဒီဟာသည်ဟလာ၅ပါးသောတွေမှာပြောရင်နံပါတ်1နဲ့3နဲ့ပါသွားတယ်တခါအာဇီဝဋ္ဌမကသီလဆိုတဲ့နံပါတ်8ခုမြောက်သီလကိုပြောရင်လေအသက်မွေးဝမ်းကြောင်းနဲ့8ခုမြောက်ပြောရင်လေသူက1နှစ်3နဲ့မှာပါတယ်ဒါဆိုရင်ကျမတို့ကဒီတမ္မာဝါစာတမ္မာကမ္မန္တတမ္မာဇီဝဆိုတဲ့ဝိရဒိစေတိတ်၃ပါးသည်တကယ်တမ်းပြောရင်တပါးစီရှောင်နေရတဲ့အချိန်မှာမဟာကုသိုလ် level မှာတော့ရန်ခါအသီးသီးဖြစ်ပေမဲ့လောကုတ္တရာဆိုတဲ့မက်ကိုလည်းရောက်တော့မက်ခင်မှာသီလမက်ခင်အနေနဲ့တပေါင်းပြီးပါသွားဒါကြောင့်ဒါကိုသီလမက်ခင်၃ပါးလို့ကျမတို့သုံးလိုက်တယ်ဒါဆိုရင်သီလမက်ခင်၃ပါးတမာတိမက်ခင်၃ပါးတမာတိမက်ခင်၃ပါးကြတော့တမာဝါယမတမာတတိတမာတမာတိပြီးရင်ပညာမက်ခင်2ပါးအဲ့ဒီလိုပေါင်းလိုက်ရင်မက်ခင်10ပါးဆိုတဲ့အရိယာမက်ဉဏ်ရဲ့အစိတ်အပိုင်းထဲမှာပါသွားတဲ့အတွက်ဒါကိုမက်ရဲ့အင်္ဂါဆိုတော့မက်ခင်10ပါးလို့သုံးပေမဲ့ဒီနေရာမှာမက်ဉဏ်ကိုပဲကျမတို့ကဘာလို့ခေါ်လဲဆိုရင်ဘောဓိလို့ခေါ်တော့မက်လို့ပြောရင်မက်ခင်10ပါးပေါင်းနေတယ်မက်ခင်10ပါးထဲမှာဘယ်ဟာဒီခေါင်းသွယ်ကြီးလဲဆိုရင်တမ္မာဒိဋ္ဌိဆိုတာတရားကိုကောက်ရင်ပညာဉာဏ်ဖြစ်တဲ့အတွက်ဒါကိုပဲကျမတို့ကမက်ဉာဏ်လို့သုံးတယ်အဲ့ဒီမက်ဉာဏ်သည်ဘယ်သူတွေရတာလဲဆိုပုထုဇဉ်တွေရတာမဟုတ်ဘူးအရိယာပုဂ္ဂိုလ်တွေရတဲ့ထွေတောင်ဒါကိုအရိယာမက်ဉာဏ်၄ပါးလို့သုံးတာစကလုံးကိုသင်ပေးနေတာဟုတ်ပါလားမက်ဉဏ်လို့ဆိုတာမက်လို့ခေါ်တာမက်ဆိုတာစကားလုံးကြားဘူးတယ်အခုကြရင်ဘောဓိလို့ပြောရင်မက်ကိုကောက်တာလားဉဏ်ကိုကောက်တာလားဆိုရင်ဉဏ်ကိုကောက်ထားတာဒါကြောင့်မက်နဲ့ရှင်နေတဲ့ဉဏ်ဟုတ်လားမက်မှာပါနေတဲ့ဉဏ်ဆိုမက်ဆိုရင်အင်္ဂါဘယ်နှပါးပေါင်းတာလဲ10ပါးပေါင်းတဲ့အထဲမှာအရေးကြီးဆုံးကဘာလဲဆိုရင်ဉဏ်ဆိုတဲ့တမ္မာဒိဋ္ဌိပဲတမ္မာဒိဋ္ဌိခေါင်းဆောင်ကြီးတာမရှိဘူးခေါင်းတွဲကြီးမရှိရင်ဟလာခေါင်းတွဲကြီးဒါမရှိအနောက်ကယထာတွဲကြီးဘာမှသွားလို့မရဘူးလေသဘောပေါက်တယ်နော်ဒါကြောင့်တမ္မာဒိဋ္ဌိမှမရှိရင်ဟ
အယူမှန်ကန်မှုသာမရှိဘူးဆိုရင်အနောက်ကတမ္မာသင်္ကပ္ပတို့တမ္မာဝါစာတို့ဆိုရင်နောက်ထပ်ယထာတွဲ9တွဲထွက်လို့မရအောင်တမ္မာဒိဋ္ဌိခေါင်းတွဲကြီးနဲ့တက်မှသာလျှင်လူဘုံနတ်ဘုံဆိုတဲ့ဗြဟ္မဘုံဆိုတဲ့တုဂရိဘုံတွေကိုလည်းပို့သွားလိမ့်မယ်ထိုနည်းတူစွာနိဗ္ဗာန်ကိုလည်းပို့သွားမှာဆိုတော့ဒီရာသည်ဘောဓိပက္ခိယဆိုတာသည်တုဂရိဘုံကိုသွားတဲ့တမ္မာမဂ္ဂင်တွေအကြောင်းသင်မှာမဟုတ်ဘူးနိဗ္ဗာန်ကိုသွားတဲ့လမ်းကြောင်းကြီးကိုသင်မှာဖြစ်တဲ့အတွက်ဒီနေရာမှာနိဗ္ဗာန်ကိုသွားတဲ့လမ်းကြောင်းကြီးဆိုရင်မဂ္ဂင်၈ပါးမှာခေါင်းသွဲကြီးကတမ္မာဒိဋ္ဌိဖြစ်တဲ့အတွက်အဲ့ဒီမဂ္ဂင်၈ပါးပေါင်းရင်မက်ဖြစ်တဲ့အတွက်ကြောင့်မက်နဲ့ရှင်သောဉာဏ်ကိုဘောဓိလို့သုံးတယ်မဉ္ဉဏ်ရသွားပြီဆိုရင်ဘာတွေကို तू ကထိုးထွင်းသိသွားလဲဆိုရင်ဒုက္ခသမုဒယនិရောဓမက္ခဆိုတဲ့သစ္စာ၄ပါးကိုတပြိုင်နက်ကိုထိုးထွင်းသိတဲ့အတွက်ကြောင့်ဒီနေရာမှာဘောဓိဆိုတဲ့စကားလုံးကျွန်မသင်နေတာဘောဓိဆိုတာလိုရင်းပြောပါဆိုရင်အရိယာကြီးတွေရတဲ့မဲ့ဉဏ်၄ပါးဆိုတဲ့အတွက်သောတာပတ္တိမဲ့ဉဏ်ရရင်သောတာပတ္တိမဲ့ပုဂ္ဂိုလ်တဂရဂါမိမဲ့ဉဏ်ရရင်တဂရဂါမိမဲ့ပုဂ္ဂိုလ်အနာဂါမိမဲ့ဉဏ်ရရင်အနာဂါမိမဲ့ပုဂ္ဂိုလ်အရဟတမဲ့ဉဏ်ရရင်အရဟတမဲ့ပုဂ္ဂိုလ်မဲ့ဉဏ်ရသွားပြီဆိုရင်မဲ့ပြီးရင်ဘာလဲမဲ့စောတစ်ချိန်ပြီးရင်ဖိုစောနှစ်ချိန်သုံးချိန်ကြာရင်ဖိုပုဂ္ဂိုလ်ဖြစ်သွားတဲ့အတွက်ဒီနေရာမှာဖိုမပြောမဲ့နဲ့ဖိုမှာဘယ်ဟာအရေးကြီးလဲဆိုရင်မဲ့ဆိုတာအကြောင်းဖိုဆိုတာအကျိုးဟုတ်တယ်လားဒါကြောင့်မဲ့ဆိုတာလောကုတ္တရာကုသိုလ်ဆိုတာကုသိုလ်ဆိုဒီမှာကောင်းတဲ့သဘောအပြစ်ကင်းတဲ့သဘောကောင်းတဲ့အကျိုးကိုပေးတဲ့အကြောင်းသဘောဆိုတဲ့အတွက်ကြောင့်မက်ဆိုတာအကြောင်းပဲအကြောင်းဆိုတာပြုရတာလေအကျိုးဆိုတာအကြောင်းကြောင့်ရသွားတာဆိုတာဖိုးမပြောဒါကြောင့်မဲ့ညံမှာမဲ့ညံမဲ့၄ပါးကိုဘောဓိခေါ်တယ်လို့မရေးပဲနဲ့စလုံးပေါင်းတတိထားစီခြင်းတော့ဘောဓိဆိုတာဘာလဲမဲ့၄ပါးလို့ပြောရင်အမှတ်မရဘူးဓမ္မမေဆိုတာဘောဓိဆိုတာမဲ့ညံ၄ပါးဒီလိုပြောမှပြည့်စုံတယ်နားလည်ပြီနော်မဲ့ညံ၄ပါးညံတစ်လုံးပျောက်သွားမှဆိုလို့ကျွန်မသိနေတာမဲ့လို့ပြောရင်အင်္ဂါဘယ်နှပါ၈ပါးတဲ့ကဘာကိုပဲဆွဲထုတ်တာဆိုညံဆိုတဲ့ပညာတရေကိုရှိတဲ့တမ္မာဒိဋ္ဌိကိုခေါင်းသွဲယူထားတာကိုမြင်စေချင်လို့နားလည်တယ်နော်ဒါကြောင့်ဘောဓိဆိုသည်မှာမဲ့ညံ၄ပါးမဲ့ညံ၄ပါးသည်ဘသူတွေရတာလဲအရိယာတွေရတဲ့အတွက်ကြောင့်မဲ့ညံ၄ပါးကိုဘယ်လိုရေးလဲအရိယာလားအရိယလားပါဠိပြောရင်အရိယမြန်မာလိုပြောရင်အရိယာပုဂ္ဂိုလ်လို့သုံးတာလေဟုတ်ပြီနော်အရိယာပုဂ္ဂိုလ်လို့သုံးတယ်အရိယာပုဂ္ဂိုလ်လို့မသုံးပါဠိအနေနဲ့ပြောရင်အရိယမြန်မာမှုပြုရင်အရိယပါဠိအနေနဲ့ပြောရင်မဂ္ဂမြန်မာမှုပြုလိုက်တော့မဲ့ဟုတ်ပြီနော်ဒါလေးကိုမြင်ရမယ်ဒါဆိုရင်ဘောဓိဆိုသည်မှာအရိယလို့မရအောင်နော်အရိယမဲ့ဉာဏ်၄ပါးကိုဘောဓိကိုခေါ်ပါသည်အဘဲကြောင့်အရိယမဲ့ဉာဏ်၄ပါးကိုဘောဓိဟုခေါ်ပါတည်းဆိုရင်သစ္စာ၄ပါးကိုသိတတ်သောကြောင့်အရိယမဲ့ဉာဏ်၄ပါးကိုဘောဓိကိုခေါ်ပါသည်ဆိုဒါမေးခဲ့ရင်စာမွဲမှာဒါတိကကြော်လောက်ကြရင်မေးတာပါဓမ္မမိတ်ဆွေတို့ကြရင်ဒီလိုပါမှာမဟုတ်သစ္စာ၄ပါးကိုသိတတ်သောတရားတို့ဖော်ပြပါဒီလိုပဲပြောမှာလေဒါဆိုရင်ဓမ္မမိတ်ဆွေတို့ဒါမှမကြက်ထားရင်ဘယ်လုပ်ရမှာလဲဒါကြောင့်ကျမတို့ကတော့ဒီအစ်စ်နေတဲ့ကဒီအခြေအနေတွေကစာတွေ့ရင်ကြက်သွားလိုက်တာကြက်ထားတဲ့အတွက်တိကကြော်ကြရင်ကိုယ့်အတွက်သိလွယ်တယ်အခုမကြက်ဘဲနဲ့မှတ်ရုံပဲမှတ်သွားမယ်ဆိုရင်တိကကြော်ဆိုတဲ့အဘိဓမ္မာဂုံတူးဆောင်ကြပြန်ကြက်ရမှာပဲအဲ့တော့နှစ်ခါမကြက်တော့တစ်ခါပဲကြက်သွားတယ်ဒါဒီအဘိဓမ္မာဂုံတူးဆောင်လဲရရောဟလာဘိဓမ္မာဂုံတူးဆောင်ရဲ့စာလေးကဘိဓမ္မာထဲမှာလိုတာလေးတွေထပ်ထည့်ထားတာဆိုအခြေခံရှိရင်ထပ်ထည့်တာလေးပဲကြက်ရတယ်ဒီလိုမဟုတ်ဘဲနဲ့အခုကကြတော့ရိုးရိုးပဲမှတ်သွားတယ်မကြက်ထားဘူးဆိုရင်တိကကြော်ကြရင်အစအဆုံးပြန်ကြက်ရတယ်နော်အဲ့ဒါကွာသွားတာပဲအစအဆုံးကြံကြက်ရတော့ပင်မနာပါအခုတည်းကတခါလေလိုတာလေးကြက်အကြောင်းကြောင့်တိကကြော်စာတွေမေ့သွားရင်အဘိဓမ္မာအခြေခံလေးပြန်ရေးလဲအမှတ်ကအပြည့်တော့မရပါဘူးတဝက်တော့ရသွားတယ်ခုစာအခုတည်းကမကြက်ထားရင်တဝက်စာလည်းမရှိဘူးအပြည့်စာလည်းမရှိဘူးခုတည်းကကျမတို့ကတဝက်စာလေးတွေအခြေခံလေးတွေခုဒါကြောင့်အောက်ခြေလေးတွေထည့်ပေးသွားတာနော်စာကြီးအနေနဲ့ဒါကြီးကိုထိုင်ကျက်เสียရတော့မလိုဘူးပေါ့နော်ဓမ္မမိတ်ဆွေများလောလောဆယ်သင်္ဃာစမှာတော့နာမည်လေးတွေရေတွက်တာလေးတွေတရားလေးတွေတရားကိုလေးတွေရေတွက်တိုင်းတော်ပြီဒီအဓိပ္ပာယ်တွေကပါဆိုမေကွန်းနေမှာပါသွားရင်ငါတို့ဗာမေးနေတာလဲဖြေတတ်မှာပေါ့ဟုတ်ပြီနော်ဒါဆိုရင်
ဘောဓိဆိုတာဘာလဲဆိုရင်သစ္စာ၄ပါးတရားတွေကိုသိတတ်သောအရိယာမေဉ္ဇဉ်၄ပါးကိုဘောဓိကိုခေါ်ပါသည်ဆိုရင်နောက်တစ်ခုလာတော့ပက္ခိယဆိုတာဘာလဲလို့ပြောရင်ပက္ခိယဆိုသည်မှာအဖို့အစုအသင်အပင်အဖို့အစုအဖွဲ့အစည်းတွေပေါ့အဖွဲ့အစည်းတွေအဖို့အစုတွေအသင်အပင်တွေကိုပက္ခိယလို့ဆိုတော့မေဉ္ဇဉ်ရဲ့အဖို့အစုမေဉ္ဇဉ်ရဲ့အသင်အပင်မေဉ္ဇဉ်ရဲ့အဖွဲ့အစည်းတွေကိုဘာလို့ခေါ်လဲဘောဓိပက္ခိယလို့ခေါ်ပါတယ်ဒါပဲပေါ့မေဉ္ဇဉ်ရဲ့အသင်အပင်တွေမေဉ္ဇဉ်ရဲ့အဖို့အစုတွေကိုဘာလို့ခေါ်ပါလဲဘောဓိပက္ခိယဆိုပြီးရင်ဘောဓိပက္ခိယဘောဓိရဲ့အဓိပ္ပာယ်လည်းသိသွားပြီပက္ခိယရဲ့အဓိပ္ပာယ်လည်းသိသွားရင်နောက်ကနေစကားလုံးလေးပါတယ်ဘောဓိပက္ခိယတရားလို့လာတော့ဘောဓိပက္ခိယတရားလို့ပါရင်ဓမ္မမိတ်ဆွေများအကျင့်ဘယ်နှပါ9ပါးအကျဲဘယ်နှပါ38ပါးဒီလိုလာမှာနော်ဘောဓိရဲ့ပက္ခိယရဲ့ဘောဓိပက္ခိယတရားရဲ့မတူဘူးနော်ဘောဓိဆိုရင်အရိယာမေဉ္ဇဉ်၄ပါးပက္ခိယဆိုရင်အဖို့အစုအဖွဲ့အစည်းအသင်အပင်ကြိုက်တာဆိုမင်းနဲ့အဖွဲ့အစည်းရေးလိုက်ရတယ်ဟုတ်ပြီနော်ပြီးရင်ဘောဓိပက္ခိယတရားလို့ပြောရင်အကျဉ်အားဖြင့်9ပါးအကျယ်အားဖြင့်38ပါးဒါဆိုရင်ဘောဓိပက္ခိယတရားဆိုတာဘောဓိရဲ့ပက္ခိယရဲ့ထည့်ရမှာဆိုတဲ့အတွက်ကြောင့်ဘောဓိအရာစာပြန်ရေးလိုက်တဲ့အခါဘောဓိအရာသစ္စာ၄ပါးတရားတို့ကိုသိတတ်သောအရိယာမေဉ္ဇဉ်ဟုတ်လားပက္ခိယအရာအသင်အပင်ပက္ခိယအရာဒီနေရာမှာအသင်အပင်တရားလို့ပြောရင်တရားသည်အကျဉ်း9မဟုတ်ဘူးလားအကျဉ်း9ကိုကျမတို့ကြည့်တဲ့အခါတတိပဋ္ဌာန်တမ္မပဒံအိဋ္ဌိဘတ်ဣန္ဒြေဘိုဘုဇင်မက္ခင်ဆိုတဲ့တရားသည်အကျဉ်းအားဖြင့်9ပါးအကျယ်အားဖြင့်38ပါးတို့သည်ဘောဓိပက္ခိယတရားမီနားလည်သွားပြီနော်ဒါလေးကကိုနားလည်အောင်ဖတ်လိုက်တာပြီးနောက်ရဲ့စလုံးလေးမှာသင်္ကဟဆိုတဲ့စကားလုံးလေးပါလာတယ်သင်္ကဟဆိုတာဘာလဲလို့ပြောရင်သင်္ကဟဆိုတဲ့စကားလုံးလေးတစ်လုံးတိုးလာတဲ့အတွက်ဒီနေရာမှာသင်္ကဟဆိုတာသိမ့်ကျုံပြီးတော့ရေတွက်တာပေါင်းစုပြီးရေတွက်တာကိုသင်္ကဟလို့သုံးတယ်ဟုတ်ဒါဆိုရင်ဘောဓိပက္ခိယသင်္ကဟဆိုရင်ဘောဓိအရာစာလေးကိုပြန်ယူလိုက်တာဘောဓိအရာသစ္စာ၄ပါးတရားကိုသိတတ်သောအရိယာမေဉ္ဇဉ်၄ပါးပက္ခိယအရာအပေါ်အတိုင်းလေးပြန်ယူတာပဲပက္ခိယအရာအဖို့အစုအသေးပင်ဖြစ်သောဘောဓိပက္ခိယအဖို့အစုအသေးပင်ဖြစ်သောသင်္ကဟဆိုတဲ့အတွက်ဘောဓိပက္ခိယတရားအပေါင်းကိုသိမ့်ကျုံပြီးတော့ရေတွက်ရသွားပြီနော်ဒါဆိုရင်ဘောဓိပက္ခိယသင်္ကဟဆိုတာဘာလဲဆိုရင်နားလည်သွားပြီအခုမှစာမေးပွဲမှာမေးသည်ဖြစ်စေမမေးသည်ဖြစ်စေဒါတွေကိုကိုသိသွားပြီဆိုရင်သူများမေးတဲ့အခါကျရင်ကိုဖြေတတ်သွားပြီနော်ဘောဓိဆိုတာဘာကိုကောက်တာလဲဘာကိုပြောတာလဲဆိုရင်ဘောဓိဆိုတာငါတို့ကြားဘူးတာတော့ညောင်ပင်ထဲမှာရဲဆိုဖြေတော့မဟုတ်တော့ဘောဓိဆိုတာအရိယာမေဉ္ဇဉ်ဒါဆိုရင်ဘောဓိပင်ဆိုတာအရိယာမေဉ္ဇဉ်ရရှိရာအပင်ဒီလိုသဘောပေါက်သွားပြီနားလည်ပြီနော်ပက္ခိယဆိုတာအဖို့အစုအပင်အသင်းဒါဆိုရင်အရိယာမေဉ္ဇဉ်ရဲ့အပေါင်းအသင်းပေါ့အရိယာမေဉ္ဇဉ်ရဖို့ဒီအင်အားတွေလိုအပ်တယ်ဆိုရင်အဲ့ဒါကိုပက္ခိယလို့သုံးတယ်မေဉ္ဇဉ်တစ်ခုရဖို့ဆိုရင်တတိပဋ္ဌာန်လည်းလိုအပ်တယ်တမ္မပဒံလဲလိုအပ်တယ်။ကြောင့်တတိပဋ္ဌာန်အလုံးလုံးနေတာဘာအတွက်လဲဆိုရင်မေဉ္ဇဉ်ရဖို့ပြီးရင်တတိပဋ္ဌာန်တစ်ခုတည်းနဲ့မပြည့်စုံသေးဘူးတမ္မပဒံလဲလိုအပ်တယ်ပြီးရင်အိဋ္ဌိဘတ်လဲလိုအပ်တယ်ဣန္ဒြေတွေဘိုတွေလဲလိုအပ်တယ်ဘုဇင်လဲလိုတယ်မက္ခင်လဲလိုတယ်အဲ့9ပါးသောတရားအကျဉ်းအကျယ်ချက်လိုက်ရင်38ပါးသောတရားတွေပေါင်းစုသွားမှမေဉ္ဇဉ်ရတဲ့အတွက်မေဉ္ဇဉ်ရဲ့အင်အားမေဉ္ဇဉ်ရဲ့ဘက်တော်သားများကိုပြောပါဆိုရင်အကျဉ်းအားဖြင့်9ပါးအကျယ်အားဖြင့်38ပါးကိုသိမ့်ကျုံပြီးတော့ပြတာကိုပဲသင်္ကဟလို့သုံးတဲ့အတွက်ခုကျမတို့ကအရိယာမေဉ္ဇဉ်ရဲ့အပေါင်းအသင်းအဖွဲ့အစည်းဘက်တော်သားတွေကိုသိမ့်ကျုံပြတဲ့သင်္ကဟကြီးဖြစ်တဲ့အတွက်အရိယာမေဉ္ဇဉ်ဆိုတာလောကုတ္တရာကုသိုလ်ဖြစ်တဲ့အတွက်ကြောင့်လောကုတ္တရာကုသိုလ်ဆိုတဲ့မေဉ္ဇဉ်ရကြောင်းစ조사ရမယ်ဘက်တော်သားထဲမှာပါသောတရားတွေကိုကြည့်ရင်သမုတ်စည်းပိုင်းဆိုတာပရမတ္ထတရား၄ပါးကိုပြတာသဘောတူစုစည်းပြတဲ့အထဲမှာမေဉ္ဇဉ်ရဖို့ဆိုရင်ဒီထဲမှာစိတ်ထဲရဆိုရင်လေကုသိုလ်စိတ်တွေဖြစ်ရမယ်စေတသိက်ထဲရဆိုရင်လေဟလာကုသိုလ်စိတ်နဲ့ရှင်တဲ့စေတသိက်ဆိုရင်အညာတမန်းနဲ့ရလဲပါနိုင်တယ်တခါသောဝန
စေတသိက်25ပါးလဲပါမဆိုစေတသိက်38ပေါင်နဲ့ပါနိုင်တယ်ဟုတ်ပြီနော်ကုသိုလ်စိတ်တွေပါမယ်စေတသိက်38တွေပါမယ်ပြီးရင်ဘာပါအောင်မလဲဆိုရင်ရုပ်တွေပါနိုင်လားဆိုရင်မဲ့ညံရဖို့ဘာညာတွေရုပ်နဲ့မဆိုင်ဘူးနိဗ္ဗာန်လည်းမဆိုင်ဘူးဆိုစိတ်စေတသိက်ယုံနိဗ္ဗာန်ဆိုတဲ့ပရမတ္ထတရား၄ပါးထဲမှာဘောဓိပက္ခိယမှာပါတော့ပရမတ္ထတရားတွေကိုပြောပါဆိုရင်ကုသိုလ်စိတ်တွေပါမယ်ကုသိုလ်စိတ်နဲ့ရှင်နေတဲ့စေတသိက်38ပေါင်နဲ့ပါမယ်ဟုတ်ပြီနော်38ပေါင်ဆိုတာတော့မှတိတိကျကျပြောရင်ကရုဏာမုဒိတာဆိုရဲအပမညာမပါဘူးမြင်အောင်ကြည့်နော်ဘာတွေပါနိုင်လဲဆိုရင်အညာတမန်စေသိက်73ပါးတွေကပါနိုင်တယ်ပြီးရင်ကျမတို့ကစာစဉ်းစားတယ်ဆိုရင်ဟလာတောပနတာဒရဏစေသိက်19ပါးပါနိုင်တယ်ဝိရတိစေသိက်3ပါးပါနိုင်တယ်အပမညာစေသိက်2ပါးပညာစေသိက်1ပါးမှာဒီနေရာမှာကရုဏာမုဒိတာပွားနေယုံနဲ့ဒီဟာမရတဲ့ကြောင့်အပမညာမပါဘူးဝိရတိစေသိက်3ပါးတော့ပါနိုင်တယ်ဝိရတိစေသိက်3ပါးသည်တမဝါစာတမန်ကမန္တတမာစီဝါဖြစ်တဲ့အတွက်ကြောင့်တကယ်တမ်းပြောရင်ကုသိုလ်စိတ်သည်ကုသိုလ်စိတ်ပါတဲ့အတွက်စေတသိက်သည်ဘယ်လောက်ဖြစ်မလဲဆိုရင်ဒီနေရာမှာ38တည်းကဒီဟာကိုဖယ်လိုက်လို့ရှိရင်36ပါဟုတ်လားလောမက်ဆေ့ဒီလောကုတ္တရာကုသိုလ်လို့ပြောရင်လောကုတ္တရာကုသိုလ်မှာစေတသိက်ဘယ်လောက်ဆိုလို့ရှိရင်စေတသိက်36ပါပါမှာအဲ့36ကိုပဲကျမတို့ကြည့်မှာနားလည်လားမသိဘူးကရုဏာမုဒိတာမပါအဲ့ဒီလိုပြောတဲ့အခါကျရင်တယုတ်တွေကိုနားလည်ထားမှရတယ်ဒီလိုဆိုရင်ဘာတွေပြောနေမှမသိဦးကြောင်ကြောင်နေဖြစ်နေအဲ့တော့အဲ့ဒီလိုတယုတ်တွေကိုအခြေခံနေနားလည်ထားတဲ့သူကအော်ဒီတရားတွေကိုသွားလိမ့်မယ်ဆိုရင်တရေကိုတွေပြန်ကြည့်ရင်စေတသိက်ဒီ36ပေါင်နဲ့ရပဲသူပါသွားလိမ့်မယ်36ပါတဲ့အခါမှာကရုဏာမုဒိတာမပါဘူးလေကရုဏာတတိပဋ္ဌာန်မရှိဘူးဟုတ်တယ်လားကရုဏာတမ္မပဋ္ဌာန်မကြားဘူးကရုဏာအိဋ္ဌိဘတ်မရှိဘူးဟုတ်တယ်လားကရုဏာအိန္ဒြေကရုဏာဘိုးကရုဏာဘုဇင်ကရုဏာမဲ့ခင်ဘာမှမရှိဘူးကရုဏာလည်းမပါဘူးမုဒိတာလည်းမပါဘူးသို့တော့တမ္မာဝါစာတမန်ကမန္တတမာဇီဝတို့ဘာလို့ဆိုရင်မဲ့ခင်ထဲမှာ तू ပါသွားတယ်အဲ့ဒါမျိုးလေးတွေ तू ကောက်သွားလိမ့်မယ်ဆိုဒါကိုဆိုလိုပါလားဆိုရင်သူ့ရဲ့ခေါင်းစဉ်ကကျမတို့သင်နေတာသမုတ်စည်းပိုင်းသမုတ်စည်းပိုင်းဆိုတာပရမတ္ထတရား၄ပါးကိုသဘောတူစုစည်းပြတဲ့အခါမှာဒီမေဘောဓိပက္ခိယသင်္ဃဟာကြီးမှာပရမတ္ထတရား၄ပါးတွေကဘာတွေကိုသဘောတူစုစည်းပြမယ်ခေါင်းစဉ်ကစပြီးအဲ့လိုစဉ်းစားတယ်ဘောဓိပက္ခိယသင်္ဃကိုရောက်ရင်သမုတ်စည်းပိုင်းဖြစ်တဲ့အတွက်ပရမတ္ထတရား၄ပါးတွေကဘာကိုစုစည်းပြမလဲဆိုစိတ်แท้ကဆိုရင်ဒါကမဲ့ညံရဖို့သွားတာဖြစ်တဲ့အတွက်ကြောင့်အကုသိုလ်လမ်းကြောင်းလည်းမဟုတ်ဘူးဟုတ်တယ်လားနခဝိဘတ်ဆိုတဲ့အကျိုးတရားနဲ့လည်းမဆိုင်ငြိမ်နေုံနဲ့မပြီးဘူးဖယားယဟန္တာပြုကမြလေးနဲ့လည်းမစင်စားနေဘူးဒါဆိုရင်ကျမတို့ကကုသိုလ်လမ်းကြောင်းကသွားမယ်ဟုတ်ပြီနော်ကုသိုလ်လမ်းကြောင်းကသွားမယ်စေတသိက်ထဲရဆိုရင်ကုသိုလ်စိတ်မှာရှင်နေတဲ့စေတသိက်36ကိုသွားမယ်တိတိကျကျပြောရင်တော့လောကုတ္တရာကုသိုလ်ပေါ့တကယ်တမ်းတိတိကျကျပြောရင်ကုသိုလ်စိတ်ကိုပြောပါဆိုရင်ဒီနေရာမှာမက်ဆေ့ကုသိုလ်စိတ်ကိုပြောပါဆိုရင်ဒီနေရာမှာမက်ဆေ့က4ပါမက်ဆေ့4ပါပြီးရင်စေတသိက်က36ပါဒါဒီပုံစံနဲ့သွားဒါပေမဲ့မဲ့ညံရဖို့စ조사နေတာဖြစ်တဲ့အတွက်ကြောင့်မဲ့ကုသိုလ်ဆိုရဲလောကုတ္တရာကုသိုလ်ကတမ်းမှမဖြစ်တဲ့အတွက်ကျမတို့ကစ조사တဲ့အခါမှာကာမကုသိုလ်ဆိုရဲမာကုသိုလ်စိတ်10ပါးလဲပါအောင်ပါဒီပုံစံနဲ့သွားရမှာဒီလမ်းကြောင်းကြီးကဒါဆိုမဲ့ညံရဖို့ဆိုတာဝိပဿနာကမ္မထံကိုစီးဖျန်းသွားရမှာမဟုတ်ဘူးလားအဲ့တော့ဝိပဿနာကိုပွားနေတဲ့အချိန်မှာသီလလည်းပြည့်စုံခဲ့ရမှာတမာရီတွေစိတ်တည်ငြိမ်မှုလည်းအထိုက်လျောက်ရှိခဲ့ရမယ်ပြီးတော့မှပညာပိုင်းဝိပဿနာကိုကိုယ်ကဆိုဒီလမ်းကြောင်းကြီးကိုကိုယ်တို့သင်နေတဲ့အတွက်ပါမာတိပရမတ္ထတရားလေးတွေ၄ပါးတွေကဘောဓိပက္ခိယသင်္ဃဟမှာပါမာတိကျမတို့ကအကျမ်းစဉ်းစားမယ်နောက်တော့မှတရေကိုတွေကြည့်ပြီးသင်တော့မှာကုသိုလ်စိတ်တော့ပါမှာပဲစေတသိက်ဆိုရင်ကုသိုလ်စိတ်နဲ့ရှင်နဲ့စေတသိက်36ပါလိမ့်မယ်ဟုတ်ပြီနော်အဲ့ဒီလမ်းကြောင်းနဲ့သွားမယ်သူ့မှာစိတ်ရှိပြီစေတသိက်ရှိပြီရုပ်ရှိသလားဆိုရင်ဘောဓိပက္ခိယမဲ့ညံရဖို့ဆိုရင်ရုပ်ပရမတ်ကြည့်เสียဘာမှမပါဘူးနောက်တစ်ခါမဲ့ညံရဖို့စ조사နေတဲ့အဖြစ်တာဖြစ်တဲ့ကြောင့်နိဗ္ဗာန်လည်းမရသေးတဲ့အတွက်နိဗ္ဗာန်လည်းမပါသေးဘူးဒါဆိုရင်ကျမတို့ကဘောဓိပက္ခိယသင်္ဃဟကိုသင်တဲ့အခါကျရင်ပရမတ္ထတရား၄ပါးတဲ့ကဘာပရမတ်ပါမလဲဆိုရင်စိတ်နဲ့စေတသိက်ထဲကတော့စိတ်တိုင်းမပါဘူးကုသိုလ်စိတ်ပါမယ်စေတသိက်တိုင်း52ပါးလုံးမပါဘူးကုသိုလ်စိတ်နဲ့ရှင်တဲ့စေတသိက်36အဲ့လိုစဉ်းစားရတယ်
အဲ့ဒါမှစာတက်သွားတာဟလာသမုတ်စည်းပိုင်းအာကုတလသင်္ဃဟလို့ခေါင်းစဉ်တက်ရင်ပရမတ္ထတရား၄ပါးတဲ့ကအကုသိုလ်ဆိုင်ရာစုစည်းတာကိုအာကုတလသင်္ဃဟဆိုတဲ့အတွက်အာကုတလသင်္ဃဟကြရင်အာကုသိုလ်စိတ်နဲ့သူနဲ့ရှင်တဲ့စိတ်တစ်သိက်14ပါးဒါကိုသွားကြည့်သွားတာဟုတ်ပြီနော်တကမိတ္တကသင်္ဃဟကြတော့အကုသိုလ်တွေရောကုသိုလ်တွေရောဝိဘက်ကရိယာတွေရောရုပ်တွေရောရောသွားတယ်ဒါဆိုရင်မိတ္တကသင်္ဃဟမှာပရမတ္ထတရားဘယ်နှခုရှိလဲလို့ပြောရင်အကုသိုလ်လည်းရှိတယ်ကုသိုလ်လည်းရှိတယ်ဝိဘက်လည်းရှိတယ်ကရိယာလည်းရှိတဲ့အတွက်ကြောင့်စိတ်လည်းရှိတယ်စေတသိက်လည်းရှိတယ်ပြီးရင်ရုပ်လည်းရှိတယ်မိတ္တကသင်္ဃဟမှာဘာပရမတ်မပါဘူးလဲဆိုနိဗ္ဗာန်လုံးဝမပါဟုတ်တယ်နော်ဘောဓိပက္ခိယသင်္ဃဟကြရင်ကုသိုလ်စိတ်နဲ့စေတသိက်ပဲပါမယ်ဟုတ်တယ်လားကျန်တဲ့ရုပ်လည်းမပါဘူးနိဗ္ဗာန်လည်းမပါဘူးဆိုတော့သမုတ်စည်းပိုင်းသည်ပရမတ္ထတရား၄ပါးကိုသဘောတူစုစည်းပြတဲ့နေရာမှာအာကုတလသင်္ဃဟတုန်းကလည်းနိဗ္ဗာန်မပါဘူးမိတ္တကသင်္ဃဟမှာလည်းနိဗ္ဗာန်မပါဘူးဘောဓိပက္ခိယကြရင်လည်းနိဗ္ဗာန်မပါဘူးဟုတ်တယ်လားဒါဆိုရင်အဲ့ဒီနိဗ္ဗာန်ပါတာကိုပြောဖို့ဆိုရင်နောက်ထပ်သင်္ဃဟထဲမှာပါလိမ့်မယ်တပ္ပသင်္ဃဟကြရင်ပါလိမ့်မယ်အာကုတလသင်္ဃဟမှာရုပ်မပါဘူးမိတ္တကသင်္ဃဟမှာရုပ်ပါတယ်ဘောဓိပက္ခိယမှာလည်းရုပ်မပါဘူးအဲ့တော့တပ္ပသင်္ဃဟဆိုတဲ့နောက်ဆုံး၄ခုမြောက်ကြရင်ရုပ်စိတ်တွေရောစေတသိက်တွေရောရုပ်တွေရောနိဗ္ဗာန်တွေရောအကုန်လုံးသွားတော့မယ်အဲ့ဒီလိုကအပေါ်စီကနေပြီးတော့အဲ့လိုကြည်ထားပြီးမှသူ့အကျော်တွေကိုဝင်သွားတာအင်မတန်ကိုစာကြက်ရတာလွယ်သွားလိမ့်မယ်နားလဲတယ်နော်အဲ့ဒါကျမတို့တုန်းကတော့ဘာမှမသိတော့ဒီလိုပဲဆရာဆိုရွတ်ချဆိုလိုက်တာပဲကြက်ဆိုကြက်လိုက်တာပဲစာမွေးခန်းနဲ့ကြတော့မေခွန်းတွေးတော့ဖြေဒီလိုနဲ့ပဲခဲစူးစမ်းခဲ့ရတာဒါပေမဲ့ကိုယ်တိုင်ခဲယူခဲ့ရတဲ့အခါကျတော့ဟလာဆရာလည်းပြန်ဖြစ်လာတဲ့အချိန်မှာဓမ္မမိတ်ဆွေတွေကိုကိုချင်းစားတယ်ကျမတို့လိုမျိုးသိကျင်စိတ်ကြီးရှိနေပြီးတော့မသိတာမျိုးမဖြစ်စေချင်တာကျမတို့ကဒါကြောင့်ကြိုပြောပေးတာဒါပေမဲ့လက်လန်းမိသလောက်ကြည့်ရင်ဓမ္မမိတ်ဆွေတို့တွေထဲမှာသင်ယူနေကြတဲ့အခါကျလဲကျမတို့လိုလေသိကျင်စိတ်ကြီးနဲ့လာသင်တာသိမရှိပါဘူးเนาะဒီလိုပဲဆရာပြောတာယူသွားကြတာများတာပဲအဲ့ဒီတော့အမြဲတမ်းကသိကျင်စိတ်ကအမြဲရှိမှအဲ့ဒီစာပို့ပြီးတော့ဘယ်လိုခေါ်မလဲရယူတာပို့ရသွားတယ်နော်ဒါကြောင့်ကုဓမ္မမိတ်ဆွေတို့ကျမတို့လိုမျိုးများသိကျင်စိတ်နဲ့ပင်ပန်းနေမလားလို့စဉ်းစားပြီးပြောကြည့်တာပါပင်ပန်းလာရင်ပင်ပန်းမအောင်နော်သိကျင်စိတ်လည်းမရှိအခုမှဒါဒီလိုပဲဆိုတကယ်တော့ဘာပဲပြောအပြည့်ရသွားစေချင်တာကျမတို့နှစ်ပေါင်းများစွာစူးစမ်းထားခဲ့ရတာတိလာခဲ့ရတာနောက်အခက်အခဲတွေအများကြီးကိုဓမ္မမိတ်ဆွေတို့လှည့်မှာမခဲနဲ့ရသွားရင်ဓမ္မမိတ်ဆွေတို့ကဒီတစ်နှစ်နဲ့ဒီစာတွေတိသွားတာဒီကျမတို့နှစ်ပေါင်းများစွာစီးပူးထားတာတထိုင်တည်းကိုရသွားတာเนาะအဲ့ဒါကိုတန်ဖိုးထားပြီးတော့စွဲထင်အောင်တော့ဓမ္မမိတ်ဆွေများကြီးစူးစမ်းပါเนาะဒီတရားတွေကိုပလိုင်းပေါက်ကြီးနဲ့ဖားကောက်တယ်လို့ပဲမဖြစ်သွားပါစေနဲ့ကဲဒါဆိုရင်ဒါလေးပြီးသွားပြီဆိုရင်ဘောဓိပက္ခိယသင်္ဃဟမှာပါတဲ့တရားတွေအကြောင်းသင်တော့မယ်တဲ့နံပါတ်1ကိုကြည့်ပါဆိုရင်တတိပဋ္ဌာန်၄ပါးတဲ့အဲ့ဒီမှာတတိပဋ္ဌာန်ဆိုတဲ့စကားလုံးလေးပါတယ်တတိပဋ္ဌာန်ဆိုသောစကားလုံးဒီနေရာမှာစလုံးပေါင်းလေးကြည့်ပါဠိနဲ့ဒါတတိပဋ္ဌာန်နဲ့မတူဒီမှာပါဠိရင်းကိုပြောရင်တတိပဋ္ဌာနကလာတတိပဋ္ဌာန်ဆိုသောစကားလုံးဒီဘယ်ကလာတယ်လဲဆိုရင်တတိပဋ္ဌာနဒါပါဠိရေးအဲ့ဒီတတိပဋ္ဌာနစကားကိုပဲမြန်မာမှုပြုလိုက်တော့အနောက်ကပါဠိကိုအသက်ကလေးတင်လိုက်တာဟုတ်လားဒါဆိုရင်တတိပဋ္ဌာန်လို့သုံးတယ်တတိပဋ္ဌာန်ပေါ့တကယ်တမ်းပြောရင်ဟုတ်ပြီနော်ဒါဆိုရင်တတိပဋ္ဌာန်ဆိုတာဘယ်ကလာတာလဲတတိပဋ္ဌာနကလာတာဆိုတော့တတိပဋ္ဌာနဆိုတာအဓိပ္ပာယ်ဘာလဲလို့ပြောရင်တတိရဲ့ပဋ္ဌာနရဲ့နှစ်ခုရှိတယ်နော်ပေါင်းထားတာဒါဆိုရင်ပဋ္ဌာနဆိုတာခိုင်မြဲဆွဲမြဲစွာတည်နေတာကိုဆိုလို့တယ်ခိုင်မြဲဆွဲမြဲစွာတူတယ်ဒါကြောင့်ဒီမှာစာအုပ်ကိုလေးကြည့်လိုက်ဒီမှာပို့ရေးပေးထားပြီတတိပဋ္ဌာန်ဆိုတဲ့စကားလုံးဒီတတိပဋ္ဌာနလာတဲ့အတွက်တတိပဋ္ဌာနဆိုတာဘာလဲဆိုရင်မိမိဆိုင်ရာအာယုန်၌ပဋ္ဌာနဆိုတာလွန်ကဲဆွဲမြဲစွာတည်နေတာကိုတည်နေတာကိုပဋ္ဌာနမိမိဆိုင်ရာအာယုန်၌လွန်ကဲဆွဲမြဲစွာတည်နေတာကိုပါဠိလိုပဋ္ဌာနလို့သုံးတယ်မိမိဆိုင်ရာကိစ္စတွေမှာလွန်ကဲဆွဲမြဲစွာတည်တာကိုပါဠိလိုပဋ္ဌာနဆိုရင်တတိပဋ္ဌာန်ကိုကြည့်ရင်ဒီနေရာမှာ
ပဋ္ဌာနာနဲ့တတိနဲ့တွဲနေတာဖြစ်တဲ့အတွက်မိမိဆိုင်ရာအာယုန်၌လွန်ကဲဆွဲမြဲစွာတည်နေတာကိုဒါကိုပဋ္ဌာနာလို့သုံးတယ်အဲ့ဒီမှာတည်နေတဲ့တတိအထူးလေးကိုတဲ့တတိပဋ္ဌာန်လို့သုံးတယ်ဟုတ်ပြီနော်ဒါဆိုရင်ခုလိုပြောနေတဲ့အတွက်စောင်းမှာဓမ္မမရှိလို့ရှိနေလို့ဒီနေရာမှာကျမတို့သိချပြောရင်တတိဒီရိုးရိုးတတိမဟုတ်ဘူးတဲ့တတိဆိုတာကုသိုလ်ကောင်းမှုအာယုန်တွေမှာအောက်မေ့အမှတ်ရတာတတိကျမတို့စေတသိက်ပိုင်းမှာသင်ခဲ့တယ်ကုသိုလ်ကောင်းမှုအာယုန်တွေမှာအောက်မေ့အမှတ်ရတာတတိဆိုပေမဲ့ဒီနေရာမှာပဋ္ဌာနာဆိုတာလွန်ကဲဆွဲမြဲစွာအာယုန်တစ်ခုပေါ်မှာတည်နေတဲ့တတိဒါဆိုရင်လွန်ကဲဆွဲမြဲစွာတည်နေတယ်ဆိုတာဘာလဲလို့ရှေ့ကောက်ပြောရင်အခြားတစ်ပါးများစွာသောအာယုန်တို့၌စိတ်ပြန့်နှံ့ပြေးဝင်ခြင်းကိုတားမြစ်၍မိမိဆိုင်ရာအာယုန်၌လွန်ကဲဆွဲမြဲစွာတည်နေသောတတိအထူးကိုတတိပဋ္ဌာနာလို့ခေါ်တယ်ဟုတ်ပြီနော်ဒါဆိုရင်ကျမတို့ကစာအုပ်တစ်ခါလေးကြက်ထားရင်အခြားတစ်ပါးများစွာသောအာယုန်တို့၌စိတ်ပြန့်နှံ့ပြေးဝင်ခြင်းကိုတားမြစ်၍မိမိဆိုင်ရာအာယုန်၌လွန်ကဲဆွဲမြဲစွာတည်နေသောတတိအထူးကိုမှတတိပဋ္ဌာနာတတိပဋ္ဌာန်လို့သုံးတယ်ဒါဆိုရင်တတိရိုးရိုးနဲ့တတိပဋ္ဌာန်နဲ့မတူဘူးရိုးရိုးတတိကကုသိုလ်ကောင်းမှုအာယုန်တွေမှာအောက်မေ့အမှတ်ရရင်တတိပဲဒါပေမဲ့တတိပဋ္ဌာန်လို့ပြောရင်တခြားအာယုန်တွေတော့ကုသိုလ်ကောင်းမှုတွေမှာတခြားအာယုန်တွေစီမသွားတော့ဘူးမိမိဆိုင်ရာအာယုန်မှာပဲလွန်ကဲဆွဲမြဲစွာတည်နေတဲ့တတိအထူးကိုမှတတိပဋ္ဌာနာလို့သုံးတယ်ဟုတ်ပြီနော်အဲ့တော့မိမိဆိုင်ရာအာယုန်ဆိုတဲ့အတွက်တတိပဋ္ဌာန်တရားကဘယ်နှပါးရှိလဲဆိုတော့၄ပါးလို့ကျမတို့ကြက်ခဲ့တဲ့အခါဒါလေးကိုသင်ရတော့မယ်ကာယနုပတ္တနာကာယ ानु ပတ္တနာစလုံးပေါင်းလေးသေချာကြည့်တတိပဋ္ဌာန်တတိပဋ္ဌာန်တရား၄ပါးရှိတာ哦ဒါဆိုရင်ကာယ ानु ပတ္တနာတတိပဋ္ဌာန်လို့ကျမတို့ဆိုလိုက်တဲ့အချိန်မှာကျမတို့ကစလုံးပေါင်းလေးကိုကြည့်ပြီးတော့အရင်ဆုံးပြောရင်ကာယ ानु ပတ္တနာတတိပဋ္ဌာန်ကိုပုတ်ဖြတ်ရင်ကာယကတစ်ခုအနုဒါလေးကရေးချလေးကအာလေးဖြစ်သွားအနုပတ္တနာကတစ်ခုဒါဆိုရင်ကာယကိုမြင်းဆောင်လေးကျမတို့ဖြတ်လိုက်ရင်အဲ့ဒီနောက်ကရေးချလေးကအဖြစ်သွားတယ်ဒါဆိုရင်ကာယအနုပတ္တနာတတိပဋ္ဌာန်ဟုတ်ပြီနော်တတိပဋ္ဌာန်ဆိုတာအခြားတစ်ပါးအာယုန်တွေကိုစိတ်ပြန့်နှံ့ပြေးဝင်ခြင်းကိုတားမြစ်ပြီးတော့မိမိဆိုင်ရာအာယုန်မှာလွန်ကဲဆွဲမြဲစွာတည်နေတဲ့တတိအထူးဆိုတဲ့အတွက် तू ကဘယ်အာယုန်ပေါ်မှာလဲဆိုမိမိဆိုင်ရာအာယုန်မှာကာယ ानु ပတ္တနာတတိပဋ္ဌာန်သည်ဘယ်အာယုန်ပေါ်မှာတည်နေရတာလဲဆိုရင်ကာယဆိုတဲ့အာယုန်ပေါ်တည်နေရတာကာယဆိုတဲ့အာယုန်ပေါ်မှာ तू တည်ရမှာဒါဆိုရင်ကာယဆိုတာဘာလဲဒီနေရာမှာသုံးတယ်ကာယဆိုတာရုပ်ကြီးရဲ့လှုပ်ရှားနေမှုတွေသဘောတွေပေါ်မှာအနုဆိုတာအဖန်ဖန်အထက်ထက်အနုဆိုတာကာယ ानु ပတ္တနာကိုပြောရင်ကာယရဲ့အနုရဲ့ပတ္တနာရဲ့နှစ်ခုသုံးခုပေါင်းထားတာဒါဆိုရင်ကာယအယကိုအမှုအရာเนาะလွယ်လွယ်လေးပဲပြောရင်ကာယအယကိုအမှုအရာခန္ဓာကိုယ်ရဲ့တနည်းအားဖြင့်ပြောရင်ရုပ်ကြီးရဲ့နော်ရုပ်ကြီးရဲ့အနုဆိုတာကအဖန်ဖန်အထက်ထက်အဖန်ဖန်အထက်ထက်အနုပတ္တနာဆိုတာပတ္တနာကရှုမှတ်တာဒါဆိုရင်အနုဆိုတဲ့စကားလုံးကတစ်ချိန်တည်းမဟုတ်ထက်ခဆိုတဲ့အဓိပ္ပာယ်ပဲဒါကိုစာစကားနဲ့ပြောလိုက်တော့တစ်ချိန်တည်းမဟုတ်တာကိုအဖန်ဖန်တစ်ခါတည်းမဟုတ်ဘူးတစ်ထက်တည်းမဟုတ်ဘူးအထက်ထက်ဟုတ်ပြီနော်ဒါကြောင့်အဖန်မှန်အထက်ထက်ဆိုရတကြိမ်နဲ့လားကြိမ်ပန်များစွာလားကြိမ်ပန်များစွာပတ္တနာဆိုတာရှုမြင်တာဒါဆိုရင်ခန္ဓာကိုယ်ကြီးရဲ့သဘာဝကိုအဖန်ပန်အထက်ထက်ရှုမြင်တာကိုကာယ ानु ပတ္တနာလို့သုံးတယ်ဒါဆိုရင်ခန္ဓာကိုယ်ကြီးရဲ့ဆိုရုပ်ဆိုတဲ့နေရာမှာရုပ်ကြီးရိုးမဟုတ်ဘူး
ဒီနေရာမှာတိတိကျကျပြောရင်ကိုရဲ့လှုပ်ရှားမှုဆိုတဲ့အတွက်ကြောင့်ဒါကိုကျမတို့ကစာလို့ပြောရင်ကိုအမှုအရာလို့သုံးတယ်ဟုတ်လားကိုအမှုအရာကိုအမှုအရာဆိုတာဒီဓမ္မမိတ်ဆွေများတိတိကျကျထည့်ပြောရင်ရုပ်တော့ရုပ်ပဲဘယ်ရုပ်လဲဆိုရင်ကာယဝိညာဉ်ရုပ်ပဲကာယဝိညာဉ်ရုပ်ဆိုတာအတွင်းသဘောအလိုဆန္ဒကိုလှုပ်ရှားမှုအပြုအမူနဲ့ပြတာမဟုတ်ဘူးလားဒါကိုကာယဝိညာဉ်ရုပ်ကာယဝိညာဉ်ရုပ်ဒီဘာကြောင့်ဖြစ်တာစိတ်ကြောင့်ဖြစ်တာဒါကြောင့်ကာယဝိညာဉ်ရုပ်ဆိုတာဒီစိတ်ဒဇရုပ်လေဟုတ်လားကာယဝိညာဉ်ရုပ်စကားပြောနေတာကြရင်ဝစီဝိညာဉ်ရုပ်ကာယဝိညာဉ်ရုပ်ဝစီဝိညာဉ်ရုပ်တို့သည်စိတ်ကြောင့်ဖြစ်တဲ့စိတ်ဒဇဧကံရုပ်သဘောပေါက်တယ်နော်ဒါဆိုရင်ကိုယ်အမူအရာနဲ့ပတ်သက်ပြီးတော့ခေါင်းညိတ်နေခေါင်းခါတယ်ဟလာပါးစပ်ဟတယ်ပါးစပ်ပိတ်တယ်ဘယ်လှမ်းတယ်ညာလှမ်းတယ်ဟုတ်လားကြွတယ်လှမ်းတယ်ချတယ်ဆိုတဲ့ကိုယ်အမူအရာတွေရဲ့သဘောလေးကိုအနုဆိုတာအဖန်ဖန်အထက်ထက်ပတ္တနာဆိုတာရှုမြင်နေတာဟုတ်ကာယအနုပတ္တနာလို့သုံးတယ်အဲ့ဒီအာယုံလေးပေါ်ကလွဲလို့တခြားအာယုံနေစီစိတ်ကိုပြန့်နှံ့တာကိုပြေးဝင်ခြင်းကိုတားမြစ်ပြီးတော့ကိုယ်အမူအရာလေးပေါ်မှာပဲတတိကိုစွဲစွာထားရင်အဲ့ဒါကိုကာယအနုပတ္တနာတတိပဋ္ဌာန်လို့သုံးတယ်နားလေတယ်ဒါကြောင့်ရိတ်တာတွေဘွားတွေတွားပြီးဆိုရင်ကိုယ်အမူအရာလေးတွေကိုလိုက်ပြီးတော့ရှုရလားမရှုရဘူးလားထိုင်နေထတယ်လမ်းလျှောက်တယ်ဆိုပထမဆုံးသင်္ဃာစဆိုရင်ဘယ်လမ်းနဲ့ညာလမ်းနဲ့ဒီလောက်ပဲနောက်ဘယ်လမ်းနဲ့ညာလမ်းနဲ့ရဲ့နောက်မှာမှတခါကြွတယ်လှမ်းလွှဲတယ်ကြွတယ်လှမ်းတယ်ချတယ်၃ချက်နောက်ကကျတော့ကြွတယ်ဟာလားလွှဲတယ်လှမ်းတယ်လွှဲတယ်ဖိတယ်ထိတယ်ချတယ်အစင်းစင်သူကသွားတာအဲ့ဒါလေးတွေရဲ့တဘာဝကိုအသေးစိတ်ကျမတို့ကတကားဖွင့်တော့မယ်ဆိုရင်လေဟလာတော့ယူတယ်တော့လေးနဲ့ဆိုရင်တော့ယူတယ်တော့ကလောက်ထဲထည့်လိုက်တယ်လှဲ့တယ်ပြီးရင်ဖြုတ်ယူတယ်ပြီးရင်တကားကိုဘာကြတကားဆိုရင်လေဆွဲဖွင့်တယ်ဒါမှမဟုတ်လေတွန်းလိုက်တယ်အစချင်းကိုအမူအရာနဲ့ပတ်သက်ပြီးအသေးစိတ်တွေလိုက်ပြီးတော့မှတ်သွားတာအတတိပဋ္ဌာန်လို့ပဲအဲ့ဒါကိုကာယအနုပတ္တနာတတိပဋ္ဌာန်ထိုင်နေဆိုရင်လည်းထိုင်တာလေးကိုမယူဘဲနဲ့ထိုင်နေရိုးရိုးပထမခက်ကြမ်းကြမ်းတော့ကတော့ထိုင်နေထတယ်ပြီးရင်ဘယ်လန်းနဲ့ညာလန်းနဲ့စသည်ဖြင့်ယူသွားနောက်ပိုင်းကျတဲ့အခါကျရင်ထိုင်တဲ့နေရာမှာတရွေ့ရွေ့နဲ့သွားတဲ့သဘောလေးတွေပါတယ်စသည်ဖြင့်နေနောက်ပိုင်းအဆင့်ဆင့်သူကသွားရတော့မယ်ဒါကြောင့်ရိတ်တာတွေမှာသွားတယ်ဆိုတာဒီပုံစံနဲ့သွားတာအဲ့ဒါကိုဘာလို့ခေါ်လဲဆိုကာယ ानु ပတ္တနာတတိပဋ္ဌာန်နဲ့ဒါကြောင့်ကာယအယကိုအမူအရာကိုအမူအရာဆိုတာဒီကာယဝိညာဉ်ယုတ်အဲ့ဒါပထမဆုံးယူရတယ်ယူရဲ့အခါမှာနောက်ပိုင်းအလေးအကျင့်ရလာပြီဆိုရင်ကိုအမူအရာတွေအကုန်ဆုံးနားလည်သွားတဲ့အတွက်ကျေးဇူးတော်ရှင်ဟလာမဟာစီဆရာတော်ဘုရားကြီးကဒါလေးကိုကာယ ानु ပတ္တနာတတိပဋ္ဌာန်ဆိုတာတဲ့ကိုအမူအရာကိုယူတဲ့အတွက်ကြောင့်ကိုအမူအရာပြုတိုင်းမှာမှန်စွာသိရမည်ကျမတို့ဟလာစောင်းပုတ်ကလေးချပြီလေကိုအမူအရာပြုတိုင်းမှာမှန်စွာသိရမည်မှန်စွာသိနေရမယ်ခုဆိုကျမစာသိနေတဲ့အချိန်မှာကိုအမူအရာဘာလဲဆိုခုကျမကြည်နေတယ်ဟောဒီမှာညာဘက်လက်ကလေးကဒီရေးတဲ့အတန်လေးကိုကျမတို့ကင်ထားတယ်ကင်ထားပြီးရင်ဒါကိုဒီလိုဘယ်ဟာနဲ့ညှက်ထားတယ်ပြီးရင်ဒီလိုလှုပ်နေတယ်တတိမှမထားရင်ဘာမှမသိဟိုဘက်လှည့်လိုက်ဒီဘက်လှည့်လိုက်ဒါပဲရှိမယ်အခုဒါဆိုရင်ဩငါဒီလိုလှုပ်နေပါလားခေါင်းညှိတ်နေတယ်ပါးစပ်ဟနေတယ်ဟလာထိုင်နေတယ်ကြည်နေတယ်ဘယ်ဘက်ညာဘက်လက်ကဒီလိုလှုပ်နေပေမဲ့ဘယ်ဘက်လက်ကကျတော့စပွဲပေါ်ငါတင်ထားတယ်ချထားတယ်ဆိုအဲ့လိုလေးလိုက်ပြီးတော့သိရတာဒါကြောင့်အဲ့ဒီလိုကနေပြီးတော့နောက်ပိုင်းကျတဖြည်းဖြည်းချင်းတွေ့လာမယ်အဲ့တော့ပြောနေတဲ့မှာလဲပြောနေတဲ့ချိန်မှာစကားပါဇက်ကလှုပ်နေတယ်အဲ့ဒီနောက်ပိုင်းကျရင်နောက်တစ်ဆင့်အခုလိုပြောနေတာဘာကြောင့်လဲနောက်ပိုင်းကျရင်သိလာမယ်နောက်တရားမှတ်လာလို့ရှိရင်
ပြောခြင်းနဲ့စိတ်ကြောင့်ပြောလာပါလားလှမ်းခြင်းနဲ့စိတ်ကြောင့်လှမ်းလာပါလားကြွားခြင်းနဲ့စိတ်ကကြောင့်ကြွလာပါလားဆိုအနောက်ကဘာလာလဲဆိုရင်ခုကာယဝိညာဉ်ရုပ်ဆိုတဲ့ကိုယ်မူရာရဲ့နောက်မှာစိတ်ရှိပါလားဆိုတာနောက်တစ်ဆင့်သိတာအောင်ပါဒါကြောင့်တရားမှတ်တယ်ဆိုတာတစ်ဆင့်ညင်းသွားမယ်ဒါကြောင့်တတိပဋ္ဌာန်အလုပ်ဒီ၄ပါးရှိအဓိကဘာလဲဆိုရိုးရိုးတတိမဟုတ်အင်မတန်ကိုဒီအာယုံပေါ်မှာတခြားအာယုံတွေပေါ်မှာအမှတ်မထားတော့ဘဲနဲ့အခြားတစ်ပါးအာယုံများတို့စိတ်ပြည့်နှံ့ပြေးဝင်ခြင်းကိုတားမြစ်၍မိမိသက်ဆိုင်ရာဒီအာယုံဆိုရင်ခုကာယ ानु ပတနာတတိပဋ္ဌာန်ဘယ်အာယုံပေါ်မှာလဲကိုယ်အမှုအရာဆိုတဲ့ဒီလှုပ်ရှားမှုပေါ်မှာပဲလွန်ကဲဆွဲမြဲစွာတည်နေသောတတိအထူးကိုမှကာယ ानु ပတနာတတိပဋ္ဌာန်လို့ခေါ်တယ်ဒါကိုလွယ်ပြောရင်ကျေးဇူးတော်ရှင်မဟာစီဆရာတော်ဘုရားကြီးကစောင်းပုဒ်ကလေးပေးတာကကိုယ်အမှုအရာပြုတိုင်းမှားမှန်စွာသိရမည်တတိပဋ္ဌာန်ဆိုတာဒါပဲဒါကြောင့်ထမင်းကိုချက်မယ်ဆိုရင်လေထမင်းချက်နေလေထမင်းချက်နေတဲ့ရုပ်ကိုကွာလိုက်ကြည့်နေရတယ်ဟုတ်ပြီနော်ကစွန်းရဲ့ခြွေနေမယ်ဆိုလေကစွန်းရဲ့ခြွေနေတဲ့အမှုအရာဒါကိုလိုက်သိနေရတယ်အဲ့ဒါတတိပဋ္ဌာန်ပဲနော်တယောက်တည်းနေတတိနဲ့နေဆိုတာဒါကိုပြောနေတာဒါကိုကျမတို့မဟာစီဆရာတော်ဘုရားကြီးတို့စီမှာကြိုင်အထွေထွေအမှတ်လို့ခေါင်းစဉ်တက်တယ်ဟုတ်ပြီနော်ကျမတို့ကတရားမှတ်တယ်ဆိုထိုင်မှတ်မှမှတ်နေတယ်ထင်တာနော်မတက်ရက်ဆိုရင်လည်းမတက်ရက်တာလည်းမှတ်ရတယ်ဈေးညံကြွားတဲ့အချိန်မှာကျမတို့ကမှတ်တယ်ထင်တာတကယ်တမ်းအလုတ်ကအထွေထွေအမှတ်တွေကကိုယ်အမူအရာမှန်သမျှကိုလိုက်ရှုနေအဲ့ဒါကာယ ानु ပတနာတတိပဋ္ဌာန်လို့ခေါ်တယ်နားလည်ပြီနော်ကာယ ानु ပတနာတတိပဋ္ဌာန်ပြီးရင်ဘာတတိပဋ္ဌာန်လာလဲဆိုရင်ဝေဒနာဝေဒနာနုပတနာတတိပဋ္ဌာန်ဆိုလဲပုတ်ဖြတ်ရင်ကျမတို့ကဒါလေးကိုဒီလိုမြင်းဖြောင်းဖြတ်လိုက်ရင်ဒီနေရာမှာဝေဒနာရဲ့အနောက်မှာရေးချလေးကအာလေးဖြစ်သွားတော့ဝေဒနာအနုပတနာတတိပဋ္ဌာန်ဒါဆိုရင်ဝေဒနာဆိုတာကဓမ္မမိတ်ဆွေများအာယုံရဲ့အရသာကိုခံစားတာမဟုတ်ဘူးလားအာယုံရဲ့အရသာကိုခံစားတဲ့ဝေဒနာသည်ဟလာအိဋ္ဌာယုံဆိုတဲ့ကောင်းတာတွေလာရင်ချမ်းသာသောခံစားမှုအိဋ္ဌာယုံလာရင်ဒါတွေကစာတွေပြန်ပြီးတော့ယူလာပြီအိဋ္ဌာယုံကြုံရင်ကောင်းတဲ့အာယုံတွေကြုံလာရင်ချမ်းသာသောခံစားမှုချမ်းသာတဲ့ခံစားမှုဒုက္ခဝေဒနာအနိဋ္ဌာယုံတွေကြုံလာရင်ဆင်းရဲတဲ့ခံစားမှုဒုက္ခဝေဒနာအသင့်အတင့်ဆိုတဲ့မေဇတ္တအာယုံကြုံလာရင်ဆင်းရဲသည်လည်းမဟုတ်ဆင်းရဲသည်လည်းမဟုတ်ချမ်းသာသည်လည်းမဟုတ်တဲ့ခံစားမှုဆိုတဲ့အတွက်ဒါကိုအဒုက္ခမဒုက္ခဝေဒနာဆိုပြီးတော့အာယုံအလိုက်ခံစားချက်ဝေဒနာ၃မျိုးမှတ်မိတယ်မှတ်လားဒါဆိုရင်ဒုက္ခဝေဒနာဆိုတာကောင်းတာလားဆိုးတာလားဓမ္မမိတ်ဆွေများဒုက္ခဝေဒနာဆိုရင်ကောင်းတဲ့ခံစားမှုဒုက္ခဝေဒနာဆိုတာဆိုးတဲ့ခံစားမှုဟလာအဒုက္ခမဒုက္ခဆိုတာအလေအလတ်ခံစားမှုဒါကြောင့်ခံစားချက်ကလေးတစ်ခုခုသောအာယုန်နဲ့တွေ့ရင်ဝေဒနာနုပတနာဆိုအဲ့ခံစားချက်ဝေဒနာပေါ်မှာအနုဆိုတဲ့အတွက်အဖန်ဖန်အထက်ထက်ပတနာဆိုတာရှုမြင်နေတာအဲ့ဒီအာယုံကလွယ်ပြီးတခြားအာယုံစီမသွားအဲ့ချိန်မှာရုပ်အမူအရာတွေဘာတွေလိုက်မကြည့်ဘူးကိုယ်အမူအရာတွေမကြည့်ဘူးခံစားချက်ကလေးပဲအာယုံစိုက်ထားရင်အဲ့ဒါကိုတတိပဋ္ဌာန်အခြားတစ်ပါးအာယုံများတို့စိတ်ပြည့်နှံ့ပြေးဝင်ခြင်းကိုတားမြစ်၍မိမိသက်ဆိုင်ရာခံစားချက်ဝေဒနာပေါ်မှာပဲတတိကိုထားရင်အဲ့ဒါကိုဝေဒနာနုပတနာတတိပဋ္ဌာန်ဆိုတော့ကိုယ့်ရဲ့ခံစားချက်ကလေးကိုတွေ့ရင်အာယုံတစ်ခုတွေ့လိုက်တာနဲ့ငါဘာခံစားချက်လေးချမ်းသာနေတာလားဆင်းရဲနေတာလားအသင့်အတင့်လားဒါလေးပဲကြည့်ရတယ်အဲ့ဒီအချိန်မှာတခြားခေါင်းငိမ့်နေခေါင်းခံဒါတွေမကြည့်တော့ဘူးဝေဒနာနုပတနာတတိပဋ္ဌာန်ဆိုတစ်ခုပဲကြည့်ရတယ်ဒီအချိန်မှာကိုယ်မူရတွေလိုက်မကြည့်ဘူးဒီခံစားချက်ပဲသွားတယ်ဒါကြောင့်ဝေဒနာနုပတနာကိုအာယူနေတဲ့ပုဂ္ဂိုလ်ဒီတတိပဋ္ဌာန်အလုပ်ကိုထူထောင်နေတဲ့သူဟာကိုယ်မူရမကြည့်ဘူးဘာပဲယူလဲခံစားချက်ပဲယူတယ်ကာယ ानु ပတနာကိုမှတ်နေတဲ့ယောဂီကကြတော့ခံစားချက်ကိုမကြည့်ဘူးကိုယ်အမူအရာလှုပ်ရှားမှုပဲယူတတိပဋ္ဌာန်၄ပါးမှာတစ်ခုကိုပဲယူသွားတာ
နော်တခုကိုပဲအရင်ယူနေရတယ်နားလည်တယ်နော်တခုကိုပဲအာယူပြီးတော့စ조사နေရတယ်ဒါကြောင့်ကျေးဇူးတော်ရှင်မဟာစီဆရာတော်ဘုရားကြီးတို့ရဲ့တရားမှတ်နည်းကကြတော့ဘာကိုအဓိကထားလဲဆိုတော့ကာယ ानु ပတ္တနာအဓိကထားတယ်နော်တချို့ရိတ်တာတွေကြရင်ဝေဒနာကိုအဓိကထားတယ်တချို့ရိတ်တာကြရင်စိတ်ကိုအဓိကဒါတွေသွားအောင်မယ်ဒါပြောရင်းနဲ့သင်သွားမယ်ဒါဆိုရင်ဒါကြောင့်ဝေဒနာ ानु ပတ္တနာတတိပဋ္ဌာန်ဆိုတာပြောရင်ဝေဒနာ ानु ပတ္တနာလို့ပြောရင်ပုတ်ခွဲပြောရင်ဝေဒနာအနုပတ္တနာတတိပဋ္ဌာန်ဝေဒနာဆိုတဲ့အတွက်အာယုံရဲ့အရာတာကိုခံစားတတ်တဲ့ခံစားချက်ကလေးတနည်းအားဖြင့်ပြောရင် feeling လေးအပေါ်မှာကျမတို့ကဘာလဲလို့အဖန်ဖန်အထက်ထက်ရှုမြင်ပြီးတော့အဲ့ဒီအာယုံကလွဲပြီးတခြားအာယုံတွေစီမသွားရင်အဲ့ဒါကိုဝေဒနာနုပတ္တနာတတိပဋ္ဌာန်လို့သုံးတယ်အဲ့ဒါကိုကျေးဇူးတော်ရှင်မဟာစီဆရာတော်ဘုရားကြီးကတော့စောင်းပုတ်ကလေးနဲ့ကျမတို့သိနေကောင်းဆိုလက်ပါဝေဒနာပေါ်ရာသိရမည်တဲ့ပေါ်ရာရှုရမည်ကောင်းဆိုလက်ပါဝေဒနာပေါ်ရာရှုရမည်ဆိုရင်ကောင်းတဲ့ခံစားချက်ကလေးပေါ်နေတာလားစိုးတဲ့ခံစားချက်ကလေးပေါ်နေတာလားအလေအလက်ခံစားချက်ကလေးပေါ်နေတာလားဆိုတာကိုမှန်စွာရှုရမည်တဲ့အဲ့ဒါကိုဘာတတိပဋ္ဌာန်လို့သုံးလဲဝေဒနာနုပတ္တနာတတိပဋ္ဌာန်လို့ခေါ်တယ်နားလည်သွားပြီနော်ဒါကြောင့်ကောင်းဆိုလက်ပါဝေဒနာပေါ်ရာရှုရမည်ဆိုတဲ့အတွက်ဓမ္မမိတ်ဆွေများခုကျမတို့စာသင်နေတယ်စာသင်နေတဲ့အချိန်မှာဘာခံစားချက်ဖြစ်နေတယ်လဲကိုယ့်အကိုပြန်ခံစားချက်ကိုကြည့်ချမ်းသာနေလားဆင်းရဲနေလားအသင့်အတင့်လားဆိုတာစဉ်းစားကြည့်ရင်တရားဓမ္မအာယုန်တွေကိုသိနေရတဲ့အတွက်ချမ်းသာတဲ့ခံစားချက်ကလေးပေါ်နေတဲ့သူဟာချမ်းသာတယ်လို့သိနေရတယ်စိတ်ဝင်စားဖို့မနှဲကိုဟလာစူးစိုက်နေရတယ်အင်မတန်ကိုအိတ်ငိုက်နေတယ်ဆိုပါစို့ဒါမျိုးကြရင်တော့ तू ကဘာဖြစ်နေလဲဆင်းရဲတဲ့ခံစားချက်ဖြစ်နေအဲ့ဒါကိုလေငါဆင်းရဲနေတယ်လို့သိနေရမယ်တချို့ကြတော့ချမ်းလည်းမချမ်းသာဘူးဆင်းလည်းမဆင်းရဲဘူးအသင့်အတင့်ပဲဆိုရင်အဲ့ဒါအသင့်အတင့်ခံစားချက်အဲ့တော့ခံစားချက်ဘယ်အလုပ်ကိုမဆိုချမ်းသာတဲ့ခံစားချက်ဖြစ်နေသလားဆင်းရဲတဲ့ခံစားချက်ဖြစ်နေသလားအလေအလတ်ဆိုတာအမြဲတည်းထားသွားအစားတစ်ခုစားနေရင်လဲချမ်းသာလားဆင်းရဲလားအရသာကိုမသွားနဲ့ချမ်းသာနေလားဆင်းရဲနေလားအသင့်တင့်လားလမ်းလျှောက်နေရင်လဲချမ်းသာနေလားဆင်းရဲတာဝေဒနာနုပတ္တနာတတိပဋ္ဌာန်ကိုယူနေတဲ့ယောဂီတယောက်ဒီခံစားချက်၃မျိုးတည်းကဘာပေါ်တယ်လဲပဲသိနေရမယ်ဒါကြောင့်အဲ့ဒီလိုဝေဒနာနုပတ္တနာတတိပဋ္ဌာန်ကိုယူတဲ့အချိန်မှာအဲ့ဒီတတိသည်အခြားအာယုန်တွေကိုလိုက်မမှတ်တော့ဘူးအခြားတစ်ပါးအာယုန်များသို့စိတ်ပြန့်နှံ့ပြေးဝင်ခြင်းကိုတားမြစ်၍မိမိသက်ဆိုင်ရာခံစားချက်ဝေဒနာရှုမှတ်တဲ့အပေါ်မှာပဲလွန်ကဲဆွဲမြဲစွာတည်နေရင်အဲ့ဒါကိုဝေဒနာနုပတ္တနာတတိပဋ္ဌာန်ရပြီနော်ကျမတို့ခဏလေးနားမယ်